မှတ်တဲ့လူတဲ့နဲ့မိသားစုတို့ကဘောတို့ရဲ့စဉ္ညာကြောင့်နဲ့ဆွမ်းလူတဲ့ပူဇော်ကြပါရဲ့ဘောဇူလာပြည့်နေ့တရင်ကျွတ်လာပြည့်နေ့တဘူရဲလာပြည့်နေ့ပဆုံလာပြည့်နေ့ဆိုတဲ့လာပြည့်နေ့လေးရကိုလည်းရတတ်ပါဆွမ်းတရကအဖြစ်နဲ့လျှောက်ထားထားကြပါရဲ့လူတဲ့ပူဇော်ထားကြပါရဲ့ကိုယ်ခင်မောင်ထင်းမဝင်းမေမိသားစုတို့ကလည်းတိန်တော်ကြီးအတွက်ယခင်တစ်ပတ်က9000တန်းအပ်တဲ့ပြည်ရှင်ယခုတစ်ပတ်လည်း9000တန်းအပ်တဲ့ပြည်ရှင်များလှူဒန်းပူဇော်ကြသူစုတော်အားရည်စုပြီးတော့ဒေါ်ကျင်ထွန်းမိသားစုတို့ကလည်းဩဂုတ်လ26ရက်နေ့မှာဒီနေ့တဆွမ်းအဖြစ်လှူဒန်းပူဇော်ကြပါတယ်ထိုအလူရှင်တွေကတချိန်စိတ်တလတောင်ကျောင်းမှာဆောက်လုပ်ဆဲဖြစ်နေတဲ့တင်တော်ကြီးအတွက်မိစေတော်ဦးစုပေါင်းပြီးတော့လည်းအမိုးအတွက်တောင်းယူထားတဲ့လူဒန်းပူဇော်မဲ့သူတော်ကောင်းတွေလည်းဖြစ်ကြပါတယ်။သူအလူဒန်းဘွဲ၌ဘုန်းကြီးဘက်ကအနုမောဒနာတရားတစ်ခုဟောကြားပြီးပါဆိုပြီးတော့ဆက်ရောက်ထားကြနော်။ဆက်ရောက်ထားတဲ့အတိုင်းဒီညအနုမောဒနာတရားအဖြစ်ဥဒန်ပါဠိတော်၌လာရှိသောရာသောဇတုတ်တံကိုဘုန်းကြီးဟောပုံရန်ရွေးချယ်ထားပါတယ်နော်ယသဇီတောကာမကန္တကောဧကောသောဇဝတ္တောဇဗန္ဒနေသပပရောဝသောထီတောအနေသောဒုက္ခဒုက္ခေသုနဝေဒေတိသဗ္ဗိကုယသအခြင်းယဟန္တောတိကာမကန္တကောကာမတိဟူသောသုညောင်းအကုန်၎င်းအကောသောဇဆင်းရဲခြင်းကို၎င်းဝတ္တောဇတပ်ဖြတ်ခြင်းကို၎င်းဗန္ဒနင်းဇနှောင်းဖွဲ့ခြင်းကို၎င်းစီတော်အောင်နိုင်ပြီးဖြစ်ပေ၏သောထူယံတော်သည်ပပရောဝကြောက်တောင်းကြီးကဲ့သို့အနိဇောဒုံလုံးမှုမရှိဖက်ထီတော်ယတိဖြင့်နေနိုင်ပေ၏သာတော်ဘိက္ခုထိုကဲ့သို့သောယဟန်တော်မြို့တိကဒုက္ခဒုက္ခေသူဒုက္ခဒုက္ခတို့ကြောင့်နဝေတတိတုံလုံးမှုမရှိပေ။မြတ်စွာဘုရားဝန္တတော်မူလွန်းလို့ဥဒန်းကျွင်တော်မူတဲ့ဂါထာဖြစ်ပါတယ်နော်။မြတ်စွာဘုရားဝန္တတော်မူလွန်းလို့ဥဒန်းကျွင်တယ်။ဘာဖြစ်လို့ဘုရားရှင်ကဒီတရားဂါထာဒေသနာတော်ကိုဥဒန်းကျွင်တော်မူရပါသလဲဆိုတော့အကြောင်းရှိပါတယ်။ဘုရားရှင်ဒီသာသနာတော်မှာနေထိုင်တဲ့ပုဂ္ဂိုလ်တွေအတွက်ဘုရားရှင်နှိမ့်ချတော်မူတဲ့ပုံစံအတိုင်းနေထိုင်ခြင်းကိုဘုရားရှင်ကပို့ပြီးတော့ဝန်တာပြီးတော့ဒီညာဟောမယ်တရားကတော့အနုမောဒနာတရားဖြစ်တော်လဲဒါနအကြောင်းနဲ့ပတ်သက်ပြီးနာကြပူးနေတဲ့အခြေအနေလေးများကြပြီးဘုန်းကြီးလည်းဟောခဲ့တာတွေများကြပြီးဖြစ်တဲ့အတွက်ဒီနေ့အနုမောဒနာတရားဖြစ်ဘုန်းကြီးကတော့ဘုရားရှင်နှိမ့်ချတော်မူတဲ့နေထိုင်ပုံနည်းစနစ်ဆိုတဲ့စနစ်ကလေးတစ်ခုကိုဒီညဟောဖို့ဤဝေထားပါတယ်။ဒါနကြောင့်လူချမ်းသာနဲ့ချမ်းသာ၊ဇမချမ်းသာ၊နိဗ္ဗာန်ချမ်းသာဆိုတဲ့ချမ်းသာအမျိုးမျိုးရရှိနိုင်တယ်ဆိုတော့ကတော့ဒီနေ့အလူရှင်တွေကိုတရားနာပရိသတ်တွေကိုအလုံးနားလည်ကြည်လင်ဖြစ်ကြပါတယ်။ဒါပြင်နဲ့ကောင်းမှုကုသိုလ်တစ်ခုပြုတဲ့အချိန်ခါမှာဘုရားရှင်နှိမ့်ချတော်မူတဲ့ပုံစံစနစ်ဖြင့်ပြုစုပြုထောင်ကြမယ်ဆိုရင်ဘလောက်အထိအကျိုးကြီးတယ်စိတ်ဓာတ်တွေကိုပြုပြင်ပြောင်းလဲပေးကြမယ်ဆိုရင်ဘလောက်အထိအကျိုးကြီးတယ်ဆိုတဲ့နဲ့ပတ်သက်လို့ဒီညဘုန်းကြီးဟောဖို့ဤဝေထားပါတယ်နော်ဒီရသောဇတုတ်တံဆိုတာကတချိန်မြတ်စွာဘုရားတောထိပြီးမိုးစီတွန်ကြောက်တိုက်တော်နဲ့တရင်တုံစံနေတော်မူတဲ့အခက်ရသောဇအမည်ရှိတဲ့ယဟန်တော်အမှုရှိနေတဲ့အငရတော်ယဟန်တို့ကဘုရားရှင်ကိုဖုံးမြောကြတော့မယ်ဘုရားရှင်နဲ့အတူတကွသတင်းသုံးမယ်ဘုရားရှင်ရဲ့တရားတော်ဒီကိုနားကြားမယ်ဆိုတဲ့ဤဝေချက်ဖြင့်သာဝတိမြေမစေတွင်ကြောင်းတိုက်လို့ဆက်ရောက်လာကြပါရဲ့ဆက်ရောက်လာတဲ့အချိန်ခါမှာအာဂန္တုကိုယ်တော်ဖြစ်နေတော့ကြောင်းနေအာဝတိကယဟန်တော်တို့နဲ့အတူဝမ်းမြောက်ဘွယ်အမှတ်ရဘွယ်စကားကြီးပြောကြတယ်အရှင်ဘုရားကျမ်းမတော်မူပါရဲ့လားခံကြံတော်မူပါရဲ့လားအရိယပဋ္ဌမြတ်တော်မူပါရဲ့လားစသဖြင့်သူကပြောလိုက်ကိုကပြောလိုက်အပြန်အလှန်ပြောနေကြတော့အတန်ကြီးကဘယ်လိုဖြစ်လာလဲဆိုတော့ကြွစီကြွစီဖြစ်နေနောက်တခါသဘိတ်ငန်းနေသူမိကြတယ်တင်းစီကြတယ်နေရီခင်းကြတယ်ကျင်းကြတယ်ဒါကအရှင်ဖျားအတွက်နေရဖြစ်တယ်ဒါကအရှင်ဖျားရဲ့ဥပိ္ပဇေအတွက်နေရဖြစ်တယ်ဒါကအရှင်ဖျားရဲ့နေတိဇေအတွက်နေရဖြစ်တယ်
ဒီတပိတ်ကိုဒီနေရာမှာထားပါဒီတငန်းလေးကဒီနေရာမှာထားပါစသည်ဖြင့်ပေါ့လေပြောဆိုလိုက်ကြတာကျွတ်စီကျွတ်စီဖြစ်နေကျွတ်စီကျွတ်စီဖြစ်နေတဲ့အချိန်ခါကျတော့ဘုရားရှင်ကအရှင်အနန္ဒကိုရောမြတ်ကိုပါပြောတယ်ဒီပါဏတိအာနန္ဒဥစ္စာတ္တမဟာတ္တကေဝတမင်းကြီးမိစ္ဆဝီလောဘိအာနန္ဒအာနန္ဒဣတိဥစ္စာတ္တမဟာတ္တထိုကျေလုံးပြင်းပြတဲ့အတန်းတို့ဒီကမိစ္ဆဝီလောဘိငါလူတဲ့နေရာ၌ကေဝတမင်းကြီးတင်္ဂတိတို့ဖြစ်အောင်တကကေပဏအဘယ်ပုဂ္ဂိုလ်တို့ဖြစ်ကြပါကုန်သနည်းအနန္ဒအတန်းဒီကလည်းတဲပြီးကျေလုံးပြင်းပြကြပါလားငါလူတဲ့နေရာမှာတင်္ဂတိတိကျေလုံးကျေလုံးနဲ့ပြောနေတဲ့အတန်မျိုးလိုကျေလုံးကျေလုံးနဲ့ပြောနေတဲ့ဒီအတန်တွေဟာဘယ်ပုဂ္ဂိုလ်တွေလဲလှမ်းပြီးတော့မေးတယ်ကျွတ်စီကျွတ်စီကျေလုံးကျေလုံးနဲ့စကားပြောနေတာကိုဘုရားရှင်နှိမ့်ချိုက်သလားမနှိမ့်ချိုက်ဘူးလားမနှိမ့်ချိုက်နော်ဒီလိုဆိုရင်ဘုရားရှင်ရဲ့သာသနာတော်မှာနေထိုင်နေတဲ့ပုဂ္ဂိုလ်တွေမိတိနေထိုင်တဲ့ပုဂ္ဂိုလ်တွေဟာကျွတ်စီကျွတ်စီနဲ့လွတ်လွတ်လပ်လပ်ကိုပြောခြင်းတဲ့စကားတွေကိုပြောခြင်းတိုင်းပြောနေရမယ့်ပုဂ္ဂိုလ်မျိုးတွေဟုတ်သလားမဟုတ်ဘူးဘုရားရှင်ရဲ့သာသနာတော်ဘုန်းကြီးကံရင်ကိုမိခွန်နေတဲ့ပုဂ္ဂိုလ်တွေဖြစ်ကြတယ်ဘုရားရှင်နှိမ့်ချိုက်တော်မူတဲ့ပုံစံအတိုင်းနေထိုင်ကြမယ်ဆိုရင်အကျိုးမရှိနိုင်ဘူးလားအကျိုးရှိပါတယ်ဒီတုတ်တန်ကအကျိုးရှိပုံကိုဟောနေတဲ့တုတ်တန်တစ်ခုဖြစ်တယ်ငဇိန်းဓမ္မတင်္ဂါသေးရင်ငါလူတဲ့ပုံစံမျိုးနဲ့ကြွက်စီကြွက်စီလုံနေတော့ဘုရားရှင်ကနင်တို့လည်းငဇိန်းသေးမှငါလူတဲ့ငဇိန်းသေးရင်နဲ့တူပါလားလို့ပြောတဲ့ပုံစံလိုဖြစ်မနေဘူးလားဖြစ်နေဘုရားရှင်ဒီလိုဥပမာလေးနဲ့ဟောလိုက်တော့ကျွတ်စီကျွတ်စီလုံနေတော့ကိုဘုရားရှင်ဘက်ကအလွန်မနှိမ့်ချိုက်တဲ့ပုံစံတော့မရှိဘူးလားရှိနေတယ်ဘုရားရှင်နှိမ့်ချိုက်တဲ့ပုံစံအတိုင်းသာသနာတော်မှာနေထိုင်ခြင်းကအကျိုးရှိဘုရားရှင်မနှိမ့်ချိုက်တဲ့ပုံစံဖြင့်သာသနာတော်မှာဖြစ်တဲ့နေထိုင်တာကမိမိအတွက်အကျိုးရှိမရှိစဉ်းစားဖို့တော့လိုတယ်ယဟန်ဆိုတာဖြစ်လာပြီဆိုရင်ဘုရားရှင်နှိမ့်ချိုက်တဲ့ပုံစံနဲ့နေရမလားမနေရဘူးလားနေရဒီလရှင်ဖြစ်လာပြီဆိုရင်ဘုရားရှင်နှိမ့်ချိုက်တဲ့ပုံစံနဲ့နေရမလားမနေရဘူးလားနေရယောဂီတရကောင်တို့ဖြစ်လာပြီဆိုရင်ဘုရားရှင်နှိမ့်ချိုက်တဲ့ပုံစံနဲ့နေရမလားမနေရဘူးလားနေထိုင်ကြရမယ်မနေခြင်းဘူးမနေခြင်းဘူးဆိုလို့ရှိရင်ဘာဖြစ်မလဲဘာဖြစ်မယ်ဆိုတာလေးလည်းဒီတုတ်တံမှာပါပါတယ်နော်ဒီတော့ဒီယဟန်ကယကအကံတို့ယဟန်900နဲ့ကျောင်းနေယဟန်တွေကဒီလိုကြွစီကြွစီလုံနေတဲ့အပိုင်းမှာဘုရားရှင်ကနေပြီးတော့ဝေဒန်နေလဲလို့မေးလိုက်တဲ့အချိန်ခါမှာအချိန်အနန္ဒကုရောမြတ်ကလည်းမြတ်စွာဘုရားယသောဇမထေအမှုရှိနေတဲ့900တော်ယဟန်တို့ကအကံတို့အဖြစ်နဲ့ဇေတုံကျောင်းတိုင်းတော်သူဆက်ရောက်လာကြပါရဲ့ကျောင်းနေအဘာတိကယဟန်တော်ဒီနေ့အချီအချက်အလဘတန်လဘစကားကြီးပြောနေတယ်ကျောင်းအိယာနေရာတွေခင်းချင်းနေတဲ့အဲ့အတွက်ဒီကြွက်စီကြွက်စီနဲ့ကျဲလုံးပြင်းပြနေတဲ့အတန်တွေဖြစ်ပေါ်လာပါတယ်မြတ်စွာဘုရားဆိုပြီးတော့ပြင်းပြထျောက်ထားတို့ချင်းကကြတော့မှမြတ်စွာဘုရားကရှင်အနန္ဒကိုရောမြတ်ကိုဗာအမင်းရှိတယ်လေကဲအနန္ဒသောသအရှင်ဘုရားတို့ကိုမြတ်စွာဘုရားကခေါ်နေတယ်လို့ငါရဲ့စကားတော်ဖြင့်သွားခေါ်လိုက်စမ်းဆိုပြီးအမင်းချလိုက်ပါတယ်အရှင်အနန္ဒကုရောမြတ်ကလည်းအေဝံပန္တိမလဘမြတ်စွာဘုရားတပည့်တော်သွားပြီးခေါ်ပါမယ်ဆိုပြီးဘုရားရှင်အလျောက်ထားပြီးတော့တို့ရန်ဒီတန်ချင်းကပြီးတော့မြတ်စွာဘုရားကခေါ်တော်မူတဲ့အကြောင်းတင်ပြခဲ့။ယဟန်နေလဲရှင်အနန္ဒကမြတ်စွာဘုရားခေါ်နေပြီဆိုတဲ့သတင်းစကားပြောကြလိုက်တဲ့အချိန်ကမှဘုရားရှင်တန်ချင်းကပြီးတော့ရိုသေစွာရှိခိုးတင့်တယ်လျောက်ပတ်တဲ့နေရာမှာထိုင်ကြပြီ။အဲဒီခါကျတော့မှဘုရားရှင်ကကိန္တုဒုံမေဘေကဝေဥစ္စာတ္တမဟာတ္တကေဝတမင်းကြီးမိစ္ဆဝီလောဘေဘိက္ခဝေခြေတယံတို့ကိန္တုအဘေကဲ့သို့သောအကြောင်းတရားကြောင့်ဒုံမေသင်ခြေတတို့သည်ဥစ္စာတ္တမဟာတ္တကျေလုံးပြင်းပြတဲ့အတန်ရှိတဲ့ပုဂ္ဂိုလ်တို့သည်ဟွန်တိဖြစ်ကြ၍နေကြပါကုန်သည်မေဇဝီလောပိငါတို့ကိုလူရဲ့တဲ့နေရာ၌ကေဝတမင်းကြီးတင်္ဂတိတို့ဖြစ်အောင်တကား
Siddharo, Jelo Gimjari, Adaniko Bajo, Dishidato, Josu Nijaya Dale. Ngalude, Ngazina Mangalude, Akang, Dangadi, Net, Baby, Duvala, Subido, Piasinga, Dilo, Messi, Dilo, saying who. Tamayong Boma, Jongoni Boma, Josi, Josi, Jelo, Jelo, Bionide, Adani Hale. Ngazina Mangalu needed, Dangadi, Adane, Madula. Do need it. Oh, Amuda Zambomale, Jersey, Jersey, Jelon, Jelon, and Bion needed the God, Dani Hale, Nazinda, Madangade, Nalu needed Adana Madugula, to need a gondola, Magongula, Magoyan Palawa. Huh? Erave, Piazzi, Dadana Ramada, Nijat. Tavin, a Piazzi, Majede, a logo, take that few Nijat, eh? Gondola, Magong, huh? အဲ့ဒီလိုဘုရားရှင်အမေ့ရှိလိုက်တဲ့အချိန်ခံကြတော့မှအရှင်ရသောစမထေရကလည်းမြတ်စွာဘုရားကိုအကျိုးကြောင့်တင်ပြလျှောက်ထားပါတယ်အာကန္တုယဟန်တော်9ရဟန်းနှင့်အာဝါတိကယဟန်တော်တို့နေရာချင်းချင်းနဲ့အချိန်ခံမှာတပါးနဲ့တပါးအန်လာပတလာပစကားပြောရင်ဖြင့်ကျေလုံးပြင်းပြတဲ့အတန်ဒီဖြစ်နေပါတယ်ဆိုတဲ့အကြောင်းကိုတင်ပြလျှောက်ထားပါတယ်ဒါပေမဲ့လို့ဘုရားရှင်က ဒီဟန်ဒီကိုဘယ်လိုဆုံးမမှဒီဟန်ဒီယဉ်ကျေးသိမ့်မှုသွားမယ်ဆိုတာဘုရားရှင်သိတဲ့အတွက်ခေစတ္တမိခေဝေပနာမေမိယောနာဝမမတန်ဒီကေဝထဗံဘိခဝေယဟန်တို့ခေစတ္တသွားကြပြီကုန်တော့ဟောတင်တို့အဟံငါဘုရားဒီပနာမေမိနှင်ထုတ်ပါဤမမတန်ဒီကေငါဘုရားရှင်ဤထံတော်မောက်၌ဟောတင်တို့ဒီနာဝထဗံမနီယာကဲယဟန်ဒီသွားကြပြီတော့သွားကြပြီတော့ ဒင်တို့ကငါဖျားနှင်ထုတ်လိုက်ပြီငါဖျားထမ်းမှာတင်းတို့မနေနဲ့ဆိုပြီးတော့ဖျားကြည့်အမိန့်ချလိုက်တယ်တပတ်မှပြန်မပြောရဲဘူးဘာဖြစ်လို့လဲပြန်မပြောရဲလောက်တဲ့ပါရမီတော်တွေကိုလင်းသိခြင်းနဲ့ကဘာတသိန်းတို့ကာလပတ်လုံးဖျားရှင်ကဖြစ်ခြင်းရှိဘူးတော့မကြပါနဲ့ပါရမီတော်စွန့်ဟုံကြောင့်တပတ်မှပြန်ပြီးပြောဆိုရဲတဲ့စိတ်ထားမရှိဘူး မရှိတော့ဘာလို့ကြတယ်လဲကြောင်းအိယာနေရာလေးတွေတို့မိသိသိပြီးတော့သဘိတ်တန်ခါယူဆောင်ယူဆောင်ပြီးတော့ဥသိတိုင်းကိုဖြည့်ဖြည့်တဲ့ဇာတိကြွချီကြပါတယ်အစဉ်အတည်းဥသိတိုင်းတို့ရောက်တဲ့အချိန်ကဖြည့်ဖြည့်တဲ့ဇာတိကြွချီပြီးတော့ဝက်ကုံမုဒ္ဒံမြေကမ်းပါတဏိယမှာသိရမို့ကြောင်းလေးတွေဆောက်လို့ပြီးတော့ဝါဆူဝါကကြပြီရည်ရွယ်ချက်ကတော့ဘာလဲရည်ရွယ်ချက်ကဘုရားရှင်သည်တို့အပေါ်၌မနှိမ့်
တို့ဘုရားရှင်နှိမ့်ချိုက်တော်မူတဲ့ပုံစံဖြင့်တို့ကျင့်ကြံကြုတ်ကိုပွားများအပ်ထုတ်မယ်ဒီလိုစိတ်ကိုမူတယ်ဘုရားရှင်ကိုထိုလိုကန့်လန့်ပြန်ပြီးလုပ်မယ်ဆိုတဲ့စိတ်ထားမျိုးရှိသလားမရှိဘူးဒီကုရရီရဲ့တေဝိနည်းထိုးတဲ့ကုရရီပဲဘာဖြစ်လို့လဲလဲဝိနည်းထိုးရလဲဆိုပြီးတော့ဒီလိုထိုလိုကန့်လန့်ပြန်ပြီးလုပ်ခြင်းနဲ့စိတ်ထားကရှိသလားမရှိဘူးသူတော်ကောင်းဆိုတာကဒီစိတ်ထားရှိရတယ်အတင်းကတို့တောင်းနှင်လို့ရည်စဲတို့လူဖက်သွားမယ်အတို့နေခြင်းလို့နေမယ်ဆိုရင်တော့ဒီကိုယ်တော်ဒီအကျိုးရှိပါအောင်မလားမရှိဘူးနော်သာသနာတော်မှာဤထိုင်နေဆိုရကဘုရားရှင်သည်သာသနာတော်ရဲ့ဥသိဥက္ကံဖြစ်တော်မူပါれဥသိဥက္ကံဖြစ်တော်မူတဲ့ဘုရားရှင်ကိုမှယုံသိလေးစားမှုမရှိတော်မူဆိုရင်ထိုပုဂ္ဂိုလ်အတွက်ကြီးပွားတုတ်တက်မှုဆိုတာဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးနော်ဘုရားရှင်ကလည်းသိခာပုဒ်တိဖြင့်ပြညာပြီးတော့နော်ကျေလွန်ပြင်းပြတဲ့အတန်းဖြင့်ရောရင်းမသွားရကျေလွန်ပြင်းပြတဲ့အတန်းဖြင့်ရောရင်းမမနေထိုင်ရစသည်ဖြင့်သိခာပုဒ်တိလည်းပြညာပေးထားပါလေ။ကျောင်းတွင်မှလည်းဒီလိုကျေလွန်ပြင်းပြတဲ့အတန်းတွေကိုမပြုတ်မလုဖို့ရန်အတွက်ဘုရားရှင်လည်းအမိန့်ရှိထားတယ်။အဲဒီလိုအမိန့်ရှိထားတော့ဘုရားရှင်မနစ်ချိုက်တဲ့အပြုတ်အမူကိုတို့ပြုတ်မိခဲ့တဲ့အတွက်ဘုရားရှင်နှိမ့်ချိုက်တဲ့ပုံစံဖြင့်ဒီဝါတွင်တော်တို့ကျင့်ကြံချက်ကိုပွားများအထုတ်မယ်ဆိုတဲ့ဒီစိတ်ဓာတ်တွေမွေးမြူပြီးတော့ဒီသိရမို့ကြောင်းလေးတွေမှာဝါဆိုဝါကပ်ပြီးတော့ယဟန်တရားတွေကိုကျင့်ကြံချက်ကိုပွားများအထုတ်ကြပါရဲ။အဲဒီတော့ဒီပွားများအထုတ်တဲ့ဒီယဟန်တော်တွေကဘယ်လိုပုံကိုယ်တွေလို့ပြန်ပြီးဆန်းစစ်ကြည့်လိုက်တဲ့အချိန်ခါမှာသူတို့ရဲ့ရှိပြီဟောအောင်းမွေးပဲဇာလန်းလေးရှိတယ်အထက်ကရကပေါ်ပြထားပါတယ်နော်သူတို့ကလွန်ခဲ့သောကတ္တဗ္ဗဘုရားရှင်ရဲ့သာသနာတော်တွင်မှခိုးသားဓမ္မ900ဖြစ်ခဲ့ဘူးကြပါတယ်နော်ခိုးသားဓမ္မ900ဖြစ်ခဲ့ဘူးတော့ဇာတိကိုလူရဲ့ဖြစ်စည်းပြီးတော့မှသူတို့ကအတမွေးဝမ်းကြောင်းကိုပြုလို့နေထိုင်တဲ့ပုံကိုယ်ဖြစ်တော့ဒီနေ့မှာ
စနေဘုတ်တိုင်းသူပြည်သားတွေကလည်းမခံမရနိုင်စီတော့ဝိုင်းပြီးတော့သူတို့ကိုလိုက်ကြတယ်ဝိုင်းဖမ်းကြပြီဝိုင်းဖမ်းတဲ့အချိန်ကမှခံမှန်းကြည့်ရတာသူတို့မှပြန်လီခုခံဖို့ရန်အတွက်လက်နက်ကလည်းပြည်ပြည်စုံစုံမရှိဖြစ်နေပြီတိုင်းသူပြည်သားလူအင်အားလူတို့အင်အားကလည်းတိတ်ပြီးကြီးမားလာပြီကြီးမားလာတော့သူတို့တော်တဲ့ကိုဝင်ပြေးတော့လေအခက်ခဲကတော်တော်များများဖြစ်နေပြီအင်းအချင်းမမြတ်တော့ပြန်ပြီးခုခံနိုင်တဲ့ဆွမ်းအားကလည်းမရှိဘူးဒါပြင်းနဲ့ကံကောင်းခြင်းတော့ဘာဖြစ်လာလဲထိုးချင်းခံမှာကတ္တဗ္ဗဘုရားရှင်ရဲ့သာသနာတော်တွင်ဖြစ်နေတဲ့အတွက်ကတ္တဗ္ဗဘုရားရှင်ရဲ့တပည့်ယဟန်တော်တစ်ပါးကတောရံဆောက်တည်ပြီးတော့တောထဲမှာတရားဘာဝနာကြည်ကြံကြုတ်ကိုပွားများအထုနေပါတယ်သူတရားဘာဝနာကြည်ကြံကြုတ်ကိုပွားများအထုတော်မူတဲ့နေရာကတော့ကျောင်းဖြာတစ်ခုအထက်မှာသီဝေမူကျောင်းလေးတစ်ခုစောင့်လုပ်ပြီးတော့ထိုသီဝေမူကျောင်းလေးအတွင်းမှာပဲတရားဘာဝနာကြည်ကြံကြုတ်ကိုပွားများအထုနေတယ်နှိုင်းရှင်ကြည့်လိုက်ပေါ့နော်တစ်ခါကခိုးသားတဲ့မြတ်ပြုလုပ်တယ်ဒိုင်းသူပြည်သားတွေကနေပြီးတော့ဝိုင်းလိုက်တော့ထွက်ပြေးလာရတယ်စိုးရိမ်မှုကြောင်းကြမှုသေမေးမှကြောင်းရွံ့မှုဆိုတဲ့အကုသိုလ်တွေဒီဘုံကြီးတစ်ဖက်မှာရှိမနေဘူးလားရှိနေတယ်ပူလောင်နေတယ်ဒီဘက်ကိုကြည့်လိုက်တော့ကြောက်ပြတဲ့သီယမူကျောင်းလေးတစ်ခုအတွင်းမှာအမတန်အေးချမ်းနေတဲ့တရားဘာဝနာတွေကိုစနစ်တကျကြည်ကြံကြုတ်ကိုပွားများအထောက်နေတယ်။နိုင်ရှင်ကြည့်လိုက်လို့ရှင်းရင်တူညီမှုရှိနိုင်ပါမလား။မရှိနိုင်ဘူး။ဒါပေမဲ့လို့ဘာဖြစ်လာတယ်လဲ။ဒီခိုးသားတို့များတွေကနေပြီးတော့ဒီဟန်တော်တန်းချင်းကပြီးတော့တောင်းပန်ကြတယ်။တောင်းပန်ပြီးတော့အရှင်ဖျားအမဂံဗန္တိပဋိသရဏဟောတဗန္တိအရှင်မြတ်ဖေအမဂံတပိတော်တို့ဤပဋိသရဏကိုကိုယ်လီလျောင်းပေါ်အောင်မိကိုရသည်ဟောတဖြစ်တော်မူကြပါကုန်ဖျာတပိတော်တို့ရဲ့ကိုကိုယ်အထာရဖြစ်တော်မူကြပါဆိုပြီးတော့သူတို့ရဲ့အချင်းဒီအရရတေကိုတင်ပြလျောက်ထားတယ်တင်ပြလျောက်ထားလိုက်တဲ့အချင်းကကြတော့ဒီဟန်တော်ကဘာဆုံးမလဲဒုမဂံသီလံသတိတံပဋိသရဏနတ္ထိတဗေပင်စသီလံဤတမာတိယထဒုမဂံတင်တော်အဖို့သီလသတိတံသီလနှင့်ညီမြသောပရိဒရဏကိုယ်ွယ်လီလျောင်းပေါ်အောင်ဖြစ်ခေါ်ရသည်နတ္ထိမရှိနိုင်ပေ။တပိခတ်သိင်ကုန်သောတင်တော်သည်ပင်စသီလနှင့်ငါးပါးသီလတို့ကိုသမာတိယထကောင်းစွာဆောင်တည်ကြကုန်လော။ကဲတင်တော်အတွက်သီလမှတပတ်ကိုယ်ွယ်အထာရတော့မရှိတော့ဘူး။သီလနှင့်တူတဲ့ကိုယ်ွယ်အထာရတော့မရှိတော့ဘူး။ဘာဖြစ်လို့လဲ။ဒီဘင်းနဲ့ကလည်းအလွန်ကြီးကနေပြီသီလလေးလောက်ပဲဆောက်တည်နိုင်တဲ့အချိန်ခါရတယ်။သမထဘာဝနာရေးကြည့်ကြံကြုတ်ကိုပွားများအထုဖို့အချိန်ရသလားမရဘူး။ဝိပဿနာဘာဝနာရေးကြည့်ကြံကြုတ်ကိုပွားများအထုဖို့အချိန်ရသေးလားမရတော့ဘူး။သီလလောက်ပဲဆောက်တည်နိုင်တဲ့အချိန်ဒီလေးပဲရှိတယ်။ဒီနေ့တရားနာနေတဲ့ပရိသတ်တွေဟန်တော်တွေသီလရှင်တွေလူယောဂီတွေအလုံးကြည့်လိုက်မယ်ဆိုရင်သီလနဲ့ဆောက်တည်နိုင်တဲ့အခွင့်အရေးမရှိဘူးလားရှိပါတယ်။တမာတိဘာဝနာကမ္မထံဒီကိုလည်းစနစ်တကျပွားများအထုံနိုင်တဲ့အခွင့်အလမ်းတွေကိုမရှိဘူးလားရှိကြတယ်။ဝိပဿနာဘာဝနာကမ္မထံဒီကိုစနစ်တကျကြည်ကြံကြုတ်ကိုပွားများအထုံနိုင်တဲ့အခွင့်အလမ်းတွေကိုမရှိဘူးလားရှိကြပါတယ်။အခွင့်အရေးချင်းတူသလားမတူဘူးနော်။ဒါကြောင့်မိမိတို့ရရှိတတ်တဲ့အခွင့်အရေးရဲ့တန်ဖိုးကိုနားလည်တတ်ဖို့သိရှိတတ်ဖို့ကျင့်သုံးတတ်ဖို့တော့မလိုဘူးလားလိုအပ်နေတယ်မိမိရဲ့ဘဝသည်ဘလောက်တန်ဖိုးရှိနေတယ်ဆိုတာကိုမိမိကိုယ်ကိုမိမိနားလည်ဖို့လိုတယ်မိမိကိုယ်ကိုမိမိနားမလည်ပဲနဲ့မိမိရဲ့စိတ်ဓာတ်ကလေးတွေကိုပြုပြင်ပြောင်းလဲဖို့ရန်အတွက်စိတ်ထဲမှာမေ့မျောနေကြမယ်ဆိုရင်အများသောတဲ့လမ်းကိုလက်ရမယ်သဘောရှိနော်ဒါကြောင့်မိမိတို့ရဲ့စိတ်ဓာတ်လေးတွေကိုပြုပြင်ပြောင်းလဲပေးဖို့တော့လိုအပ်ပါတယ်ဒီနေရာမှာခိုးသားတဲ့မြတ်ကြီးကိုမြေဟန်းတော်ကသီလလောက်ပဲစောက်တည်နိုင်တဲ့အခွင့်အရေးရှိနေတဲ့အတွက်ကျင့်မင်းတို့သီလပဲစောက်တည်ကြပြီတော့သီလနဲ့တူညီနေတဲ့ကိုယ်ကိုယ်အထာရသင်တို့အတွက်မရှိပါဘူးဆိုပြီးတော့ပြန်ပြီးတော့အမိန့်ရှိတယ်အမိန့်ရှိလိုက်တဲ့အချိန်ကကြတော့ဒီခိုးသားတို့မြတ်တွေကလည်းဘာပြောလဲသာဓုကောင်းပါပြီအရှင်ဘုရားဆိုပြီးတော့ဝန်ခံကြတယ်ဝန်ခံပြီးတဲ့အချိန်ကမှသီလတွေကိုစောက်တည်ကြတယ်စောက်တည်ပြီးတဲ့အချိန်ကကြတော့မြေဟန်းတော်ကဘာအမိန့်ရှိလဲဒုမေဣဒာနိသီလေသူပဋိဌိတာအတ္တနောဇိဝိတံဝိနာတယံတေသူပိမာမနံဘဒောတိယိထာဒုမေတင်တော်ဒီကဣဒာနိယခုကနသီလေသူသီလတို့၌ပဋိဌိတာကောင်းစွာတည်၍နေကြလေကုန်မည်အတ္တနောမိမိဇိဝိတံအတ္တကောဝိနာတယံတေသူပိဖြင့်သီလတဲ့ပုဂ္ဂိုလ်တို့အပေါ်၌တော်လည်းပဲ
မနန်းစီကိုမဘတော်တယိခမပြင်းမှကြပါကုန်လင်သင်တို့ဟာအခုသီလမှယက်တီနေတဲ့သူတော်ကောင်းတွေဖြစ်ကြပြီဒါကြောင့်သင်တို့ရဲ့အသက်ကိုလာပြီးဖြည့်ဆည်းနေတဲ့ပုဂ္ဂိုလ်တွေအပေါ်မှာတော်လည်းပဲသင်တို့ရဲ့စိတ်ကလေးတွေမပြည့်စည်ပါစေနဲ့ဒီပုဂ္ဂိုလ်တွေကိုပြင်းမှလွတ်တဲ့စိတ်ဓာတ်မရှိပါစေနဲ့ဒီလိုအမိန့်ရှိတယ်အမိန့်ရှိပြီးတဲ့အချိန်ကကြတော့မှကကစုပမဝိတ္တအာသိခိလွှတ်သောဥပမာရှိနေတဲ့တရားတော်လေးကိုဟောပေးတယ်နော်အဲ့တော့လွှတ်သောဥပမာရှိနေတဲ့တရားတော်လေးကိုဟောပေးတယ်ဆိုတော့ဒီလွှတ်သောရှိတဲ့ဥပမာရှိတဲ့တရားတော်ကဦးဇင်းတို့မြစ်ကြီးမှနိဂမလည်းလာပါတယ်ကန္တမဘုရားရှင်ကလည်းဒီတရားတော်ကိုဟောကြတော်မူခဲ့တယ်ဦးဇင်းတို့ဂေါရမဘုရားရှင်ကလည်းဒီတရားတော်ကိုဟောကြားတော်မူခဲ့ပါတယ်။အဲဒီမှာကကစုပမလို့အမိယနေတဲ့ဒီသုတ်တံမှာနောက်ဆုံးပိုက်ကလေးကဘာပြောလဲ။ဥပတောတန်တပြေနာစေပြီးဘိခဝေကကစေနာဇောရဩဇရကအင်္ဂမင်္ဂဏီဩကန္တယောတတရမီယောမနောဘတုသိယနမေတောတေနသာသနာကရောဘိခဝေခြေတယံတို့သောရဩဇရကယုံညာနဲ့အမှုကိုပြုခြင်းလျက်ရှိကြကုန်သောခိုးတာဓမြတို့သည်ဥပတောတန်တကိဏနှစ်ဖက်သောရှိသောကကစေနအလှဖြင့်အင်္ဂမင်္ဂတိသင်္ချေတတို့ရဲ့ကိုယ်အင်္ဂကြီးငယ်တို့ကိုစီပြီးဩကန်တေယုံအကဲ၍တိုက်မူလီတိုက်နေကြကုန်ညာအံတတရမိထိုသောလှဖြင့်တိုက်နေရသော၌လည်းပဲယောအကျဉ်းယံတို့သည်မနောဘတုသေးယစိတ်ဖြင့်ပြမညာအသောတော်စိတ်ဖြင့်ပြမတဲ့ပုဂ္ဂိုလ်သည်ဒေနထောပြမခြင်းတည်းဟုသောအကြောင်းကြောင့်မိငါဖျားခြင်းဤသာသနာကရောအဆုံးမကိုလိုက်နာပြုခြင်းနေတဲ့ပုဂ္ဂိုလ်သည်နာဟောတိမဖြစ်နိုင်ပေစိတ္တယံတို့ရစ်စစ်ကြံ့ကြုတ်တဲ့အမှုကိုပြုနေတဲ့ခိုတာဓမြတွေကနှစ်ဖက်သွားရှိတဲ့လှဖြင့်သင်္ချေတတို့ရဲ့ကိုယ်ငါကြီးငယ်တွေကိုလာပြီးတော့တိုက်ဖြတ်နေတယ်ပဲဆိုကြသောအဲ့ဒီလိုတိုက်ပြတ်နေတဲ့အချိန်ခါမှာတော့လည်းပဲယဟန်တော်တစ်ပါးကတိုက်ပြတ်နေတဲ့ဒီခိုးသားဓမြတွေကိုစိတ်နဲ့သွားပြီးပြင်းမှခဲ့မယ်ဆိုရင်သူပြင်းမှနေတဲ့ပုဂ္ဂိုလ်ဒီငါဘုရားရှင်ရဲ့အဆုံးအမသာသနာတော်ကိုလိုက်နာပြုကျင့်နေတဲ့ပုဂ္ဂိုလ်မဟုတ်ပါဘူးဒီလိုဘုရားရှင်ကဟောတယ်ဒီလိုဆိုရင်နည်းနည်းစဉ်းစားကြည့်ပါနော်ငါကောင်ကဒီလိုလာပြောတာငါကနည်းနည်းမှခံနိုင်တာမဟုတ်ဘူးငါဒီလိုနည်းနည်းမှခံနေတဲ့လူသားမျိုးမဟုတ်ဘူးဒီစိတ်ထားမျိုးထားရမှာနော်မထားရဘူးဘုရားရှင်ရဲ့သာသနာတော်ဆိုတာကဘယ်လိုစိတ်ထားရမလဲတတရမီယောဘိခဝေဧဝံတိခိတ္တဗံဘိခဝေခြေတယံတို့တတရမီထိုကဲ့သို့လှဖြင့်လာတိုက်ဖြာ၍နေရ၌တော်လည်းပဲဟောသင်္ချေတတို့သည်ဧဝံဤသို့တိခိတ္တဗံကျင့်ကြံကြောကိုပွားများအထောက်ကြဆံပါသင်္ချေတတို့ရဲ့လက်တွေခြေတွေကိုလှနဲ့လာပြီးတိုက်ဖြာနေတဲ့အချိန်ခါမှာတော်လည်းပဲသင်္ချေတတို့ဒီလိုကျင့်ဆံပါဘယ်လိုကျင့်ရမလဲနသေဝနောစိတံဝိပရိဏတံဖွေတ္တိနသပါပိကဝါဇာနေသရေတမသိတံုကံပိသဝိဟရိတမမေတ္တစိတနာဒောသန္တရာလောငရောဤစိတံစိတိဝိပရိဏတံဖောက်ပင်ပြောင်းလဲ၍သွားတဲ့စိတံမျိုးသည်နသေဝဘွေတ္တိဘယ်တော့မှမဖြစ်ရပေအံငရုရဲ့စိတ်ကဖောက်ပြန်ပြောင်းလဲသွားတာဘယ်လို့မှမဖြစ်စီရဘူးဖောက်ပြန်ပြောင်းလဲနေဆိုတာကနူးညံ့ပြောပြောင်းနေတဲ့စိတ်ဒီဒေါသအသွင်တို့ဆောင်သွားပြီဆိုရင်တဖောက်ပြန်ပြောင်းလဲတယ်လို့ခေါ်တယ်။ပြောချင်တဲ့ကောငါပြောလျက်မှကျင့်တဲ့လုံးချင်တဲ့ကောငါလုံးရလက်ရမှကျင့်တဲ့ဆိုတာကဒါစိတ်ဓာတ်ဒီဖောက်ပြန်ပြောင်းလဲသွားတယ်။ဒါကြောင့်ဒီလိုလှပြင်းလာပြီးသင်တို့ရဲ့ခွင်ကကြီးငယ်တွေကိုတိုက်ဖြတ်နေတဲ့အချိန်ခါမှာသင်တို့ရဲ့စိတ်ဒီငါတို့ရဲ့စိတ်ဒီဘယ်တော့မှဖောက်ပြန်ပြောင်းလဲမှုဒေါသအသွင်ဘက်သို့ဖောက်ပြန်ပြောင်းလဲသွားမှုမဖြစ်เสียဘူး။ပါပိကံဝါစံယုံမာတဲ့စကားကိုလည်းပဲနသနိစ္စရိတမှာဘယ်တော့မှမပြောကြကြပါကုန်အံ။ယုံမာကြံတန်းနေတဲ့စကားမျိုးကိုတို့ဘယ်တော့မှမပြောဘူး။ဒီလိုစိတ်ကိုစောင့်တည်ပါ။စိတ်တတိဖောက်ပြန်ပြောင်းလဲမှုဒေါသအသွင်ဘက်သို့ပြောင်းလဲမှုမရှိအောင်ကျင့်သမ်းပါယုံမှကြံ့တန်းနေတဲ့စကားတွေကိုမပြောမိအောင်ကျင့်သမ်းပါပြန်ပြီးပြောရမယ်လို့ဘုရားရှင်ဆုံဆုံးမှတလားပြန်ပြီးမပြောရဘူးလို့ဆုံဆုံးမှတလားမပြောကနေဘယ်လိုစကားမျိုးလဲယုံမှကြံ့တန်းနေတဲ့စကားမျိုးဘယ်တော့မှပြန်မပြောကနေအဲ့ဒီလိုကျင့်သမ်းပါအကျိုးရှိစေခြင်းလို့ဘုရားရှင်ကတိုက်တွန်းနေတာနော်
လောပြင်တို့ကိုလာပြီးဖြန့်နေတဲ့ဒီပုဂ္ဂိုလ်ကိုလည်းတို့မေတ္တာနဲ့ရှင်နဲ့စိတ်ဓာတ်ဖြင့်ဖြန့်ကျက်ပြီးနေမယ်မေတ္တာဘာဝနာကမ္မထာဏ်ဤကိုဆရာသမားတွေကသင်ပေးထားတယ်ဒီလိုအရေးကြီးတဲ့အချိန်ကာလမှာဒီမေတ္တာဘာဝနာကမ္မထာဏ်ကအသုံးချရမယ်အချိန်အခါဖြစ်ပါတယ်နော်နိုင်ငံသားတပါးစက်မီတော့ဘုန်းကြီးကတို့ကလျှောက်ထားတယ်တပီးတော့ဖရာတဲ့ပုဂ္ဂိုလ်တယောက်ကတပီးတော့မေတ
တယ်သူကလျှောက်တယ်မိတ္တရဲ့စွမ်းအားပါလက်တွေ့စံတကြည့်ပါနော်ဒီရိမကနေထောဘအပူကြီးဖြင့်ဩဒရာဥပါတိကမကိုဘကိုလာပြီးလောင်းလိုက်တယ်ဩဒရာဥပါတိကမကဒီရိမကိုအချင်းမီမေတ္တာဘာဝနာကမ္မထံရေကျန့်ပဲ့ဖြန့်ပေးလိုက်တယ်မေတ္တာဇံကိုရောက်အောင်ဝင်စားလိုက်တယ်ဒီရိမလောင်းချလိုက်တဲ့ထောဘပူဒီဩဒရာဥပါတိကမအဖို့ရေအေးတပွဲစံတကုတပွဲဖြစ်နေတယ်ဘာမှထိခိုက်မှုမရှိဘူးမေတ္တာရဲ့စွမ်းအင်တွေဒီလောက်အထိကြီးမားပါတယ်အလားတူပဲပုဂ္ဂိုလ်တယောက်ကခုလိုမိမိအပေါ်မှာလာပြီးလွတ်နဲ့တက်ဖြတ်နေပြီလွတ်နဲ့တက်ဖြတ်နေတဲ့အချိန်ခါမှာအဲ့ဒီပုဂ္ဂိုလ်အပေါ်၌မေတ္တာဇံကိုဝင်စားပြီးတော့နေထိုင်ကြစမ်းပါဘုရားရှင်ကဒီလိုအမိန့်ရှိတယ်။ဒီပရိသတ်ထဲမှာလက်တည်ကြည့်တယ်ကိုလွတ်နဲ့လာပြီးအဖြတ်ခံရတဲ့ပုဂ္ဂိုလ်ကနေရောမြန်ပါလေ။ဟမ်ဒါပြီးနဲ့ပြောကြတယ်။ငါကငါ့ကိုဒီလိုပြောတာကိုငါနဲ့နဲ့မှမခံနိုင်ဘူး။ငါ့ကိုလာပြီးတော့ရိုက်တာကိုငါခံနိုင်သေးတယ်။ဟောတချို့ကဒီလိုပြောတယ်။တကယ်ရိုက်တော့ကိုခံနိုင်မလားမခံနိုင်ပါဘူးပဇက်ကတာပြောတာပါနော်ဒါပြင်းနဲ့လွတ်နဲ့တိုက်ဖြတ်ပြီးနေတဲ့ပုဂ္ဂိုလ်ကိုတော့မှမေတ္တာဆံရောက်အောင်ဝင်စားပြီးတော့နေထိုင်ပါလို့ဘုရားရှင်ကဆုံးမတယ်နော်တရားရမဏသတ္တဘဝန္တံလောကမေတ္တာသာဂတိနစေတသာဝိပုလိနမဟေကတိနအပမနိနအဝိရိနအပြပိစိနဟရိတဝဝိဟရိတမာတိအိမဟိဘိကဝေတိခိတပံသဗ္ဗဝန္တံလောကံအလုံးစုံသောလောကကိုသရရမဏထိုမေတ္တာလင်အယုံရှိသောမေတ္တာသာဂတိနာမေတ္တာနှင့်ရှင်သောစေတသစီဖြင့်ဝိပုလိနပြန်ပြောကြည်ကျဲသောမဟာဂတိနာမြင်းမြတ်တည်းဤအဖြစ်သို့ရောက်သောအပမနိနအတိုင်းတပမာဏမရှိသောအဝိရိနာဒေါသဟူပြီးအတွင်းရန်သူလိမရှိသောအပြပိစိနာစိုးရင်ကြောင့်ကြမှုမရှိသောမေတ္တာသာဂတိနာစေတသမေတ္တာနှင့်ရှင်သောစေတဖြင့်ဟရိတဝါဖြန့်ကျဲရဲ့ဝိဟရိတဘာငါတို့နေထိုင်ကြပါကုန်အံဒီမိမိကိုလာပြီးစော်ကန်းနေတဲ့လှော့ဖြင့်တက်ချက်နေတဲ့ပုဂ္ဂိုလ်ကိုမေတ္တာဇံရောက်အောင်ဝင်စားပြီးတဲ့အချိန်ခါမှာဒရဝါအလုံးအပေါ်မှာတဆင့်တက်ပြီးတော့မေတ္တာဇံနေဝင်စားပြီးတော့နေထိုင်ကြစမ်းပါနေထိုင်နှိမ်အောင်ကြည်ကြံချက်ကိုပေါ်မြတ်အထုပ်ပါတဲ့ဆိုပြီးတော့မြတ်စွာဘုရားကအဆုံးဆုံးမှအထာတော်မူပါတယ်အဲ့ဒီဆုဆုံးမှထားတဲ့ဘုရားရှင်ရဲ့ဆုံးမကျင့်ဒေသနာတော်ကိုဒီခိုးသား900ကိုဒီဟန်တော်ကပြန်ပြီးဟောပြတယ်။ဟောပြတဲ့အဲ့ဒီခိုးသား900ကအလွန်ကျန်းမာပါတယ်နော်။ရဲစိတ်ကြမ်းကြုတ်နေတဲ့ဒီခိုးသား900ကဒီဟန်တော်ရဲ့ဆုဆုံးမကျက်ကိုလိုက်နာသလားမလိုက်နာဘူးလား။လိုက်နာကြတယ်။ဒီနေ့တရားနာပရိသတ်တွေကဒီခိုးသားတို့များဒီလောက်ရဲစိတ်ကြမ်းကြုတ်နေတဲ့ပုံကိုဟောကြသလား။မဟုတ်ပါဘူး။ပို့ပြီးတော့လိုက်နာပြုကျင့်ဖို့မကောင်းဘူးလား။သင်ကောင်းရတယ်နော်တသေဝသောပမိယောဟောတိယောဂုတ်တံပတိကုသတိဂုတ်တံအပတိကုသံတောသင်္ဃမေစေတိဒုစရံယောအကျဉ်သူတိခ
go down and yet when you get to go, but he goes at the Pambian, and yet to that eat. Bonto, and yet when you get to go, go to Pambian, and yet to that bogo the that they want to, but I'm yet when you get to go to Billy, Bobby, your Dalon, your young money, hot if he bogo yoga, daughter 20. ดอดาถั่วนี่ပြောခြင်းတော့ပြောမယ်ဆိုကြပါစို့အဲ့ဒီဒေါသထွက်နေတဲ့ပုဂ္ဂိုလ်တယောက်ကိုအပြောခံရတဲ့ပုဂ္ဂိုလ်တယောက်ကတဖန်ပြန်ပြီးတော့ဒေါသထွက်တဲ့ပုဂ္ဂိုလ်ကသာပြီးတော့ရုံပါတယ်ဟုတ်ကုတ်တံအမြင်ဒေါသချောင်းချောင်းထားနေရရှိတော်သူကိုအပ္ပဒီကုသံတော်အမြင်မထွက်တဲ့ပုဂ္ဂိုလ်ဒီသင်္ကမေစေပွင့်၌ဒုဇင်းအောင်းနိုင်ခဲ့တဲ့အရာကိုဇေတိအောင်းနိုင်မိ အမြဲထွက်နေတဲ့ဒေါသထွက်နေတဲ့ပုဂ္ဂိုလ်တယောက်ကိုတဖန်ပြန်ပြီးတော့ဒေါသမထွက်တဲ့ဘုဆိုရင်တဖန်ပြန်ပြီးဒီဒေါသမထွက်တဲ့ပုဂ္ဂိုလ်ကအောင်းနိုင်ခဲ့တဲ့စေပွဲမှာအောင်းပွဲရတဲ့ပုဂ္ဂိုလ်ဖြစ်တယ်ဒီလိုဘုရားရှင်ကဆုံးမထားတယ်တပည့်ကဒေါသထွက်နေပြီဆိုရင်ဒေါသထွက်တဲ့ပုဂ္ဂိုလ်ကိုမိမိကတဖန်ပြန်ပြီးဒေါသထွက်ရမလားမထွက်ရဘူးလားမထွက်ရဘူးဘာလို့ရမလ
ကောင်းပါပြီအရှင်ဘုရားဆိုပြီးတော့တကယ်လက်တွေကိုသူကဝန်ခံတယ်သူတို့ရဲ့ကောင်းမှုကိုသူကဖြည့်ကျင်လိုက်တဲ့အချိန်ခါကာလကိုကြည့်လိုက်မယ်ဆိုလို့ရှိရင်အလုံးတော်တော်မနေဘူးလားတော်တော်နေနော်အဲစနေဖို့တိုင်းသူပိသားတွေကလည်းလာပြီးတော့ဝမ်းမိကြပြီဝမ်းမိကြတဲ့အချိန်ခါကျတော့ဒီခိုးသားတို့များတွေကိုရှာဖွေပြီးအကုန်လုံးတက်ပြလိုက်ကြတယ်တက်ပြလိုက်တဲ့အချိန်ခါမှလည်းဒီပုဂ္ဂိုလ်တွေအပေါ်၌
တဲ့နော်ဒီတေသူမနောဘဒောတမတ္တမိအကန္တဝအခန္ဓာအတိလကလံကတ္တဝကာမဝသရာဒေဝိတုနိဗ္ဗာတိတုဒီထိုခုသံဃာယတို့သည်ဒီသူသောဇနဘုတ်တိုင်းသူမိသားတို့အပေါ်၌မနောဘရောတမတ္တံပြိစိတ်ပြမယုံမျှကိုတော်လည်းပဲအကတဝမပြုတ်မိခြင်းကြောင့်စိတ်ထက်ကပြမယုံလေးတော့မပြောမပြုတ်မိဘူးကာယကံမြောက်ပြမဖို့ဝစီကံမြောက်ပြမဖို့ကိုထားလိုက်တော့စိတ်ထက်ကတောင်ပြမမှုဆိုတာရှိသလားမရှိဘူးအဲ့လိုစိတ်ထက်ကတောင်နည်းနည်းလေးမှမပြမမိတဲ့ပုဂ္ဂိုလ်တွေဟာဘယ်လိုပုဂ္ဂိုလ်တွေလဲခိုးသားဓမြတွေဖြစ်ကြပါလေဒီနေ့တရားနာပရိသတ်တွေကခိုးသားဓမြတွေဟုတ်ကြလားဟင်ဘယ်နဲ့တော့ဟုတ်ကြသလားဒီလိုဆိုရင်တစ်ဖက်ပုဂ္ဂိုလ်တွေကဘာဖြစ်လို့စိတ်ကံတွေသွားသွားပြီးတော့ပြင်းမှခြင်းရတာလဲမိမိကိုယ်ကိုမိမိအဆုံးမဖို့မကောင်းဘူးလားကောင်းတယ်နော်ဒီတော့ဒီခိုးသားဓမြ900ကတိုင်းသူပြည်သားသူတို့ကိုတပ်ဖြတ်နေတဲ့တိုင်းသူပြည်သားတွေအပေါ်၌စိတ်ထက်ကတော့လည်းပြင်းမှမှုမပြုတ်ဘူးဒါကြောင့်ဒီထိုခိုးသား900တို့သည်ဒီသူထိုတိုင်းသူပြည်သားတို့အပေါ်၌မနောဘရောတမတံပြိစိတ်ဖြင့်ပြမယုံမြာကိုသောလိအခန္တဝမပြုတ်မိခြင်းကြောင့်အခန္တသီလမကြိုးမပေါ့သောသီလရှိကြကုန်သည်ဖြစ်၍ကာလွန်ကတ္တဝသေလွန်ကတိရှိသောကာမဝဆရာဒေဝိတုကာမဝဆရာနတ်ပြေ6ထပ်တို့၌နိဗ္ဗာန်တိမ့်သူဖြစ်ကြလေကုန်မည်အကယ်၍မြတ်ဘောဒေါသတပြန်ထွက်လို့သာရှိကြမယ်ဆိုရင်ဒီပုဂ္ဂိုလ်တွေနတ်ပြေ6ထပ်ရောက်ပါမလားမရောက်ဘူးသောတာလေးနည်းနည်းတော့မှမဖြစ်ဖဲနဲ့မိမိသီလကိုမကျိုးစီရဘူးမပေါက်စီရဘူးမပြောက်စီရဘူးမကြားစီရဘူးဆိုတဲ့ခိုင်မာတဲ့စိတ်ဓာတ်ဖြင့်သီလတွေကိုတကယ်ဖြည့်ကျင်လိုက်တဲ့အတွက်ကာမဝဆရနတ်မြေ6ဌာမှာသွားပြီးတော့နတ်သားတွေဖြစ်ကြရတယ်စိတ်ဓာတ်ကိုပြုပြင်ပြောင်းလဲပေးနိုင်တဲ့အတွက်အချိန်တိုတိုနဲ့အစဉ်တည်းမြင်မနေတဲ့ဘဝတွေကိုရရှိမသွားဘူးလားရရှိသွားကြအကယ်၍သစိတ်တည်းကိုပြုပြင်ပြောင်းလဲမှုမရှိဘဲကျန်တန်ခက်ထန်နေတဲ့စိတ်ဓာတ်ကိုကျန်တန်ခက်ထန်တဲ့ပုံစံအတိုင်းပဲတသမတိထားနေကြမယ်ဆိုရင်ခုလိုအစစ်မြင်မအစစ်နေနေတဲ့ဘဝတစ်ခုကနေအစစ်မြင်မနေတဲ့ဘဝတစ်ခုလို့ရောက်ရှိဖို့ဆိုတဲ့အကြောင်းတရားတွေဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးဒါတတိရှိကြနော်မိမိရရှိထားတဲ့အခွင့်အရေးကြီးကိုမလွတ်အောင်မိမိတို့ဒါလိုက်နာပြုကျင့်တတ်ဖို့စိတ်နေစိတ်ဓာတ်ပြုပြင်ပြောင်းလဲတတ်ဖို့လိုပါတယ်နော်အဲ့ဒီမှာဒေသူစိတ္တဆောရစိတ္တဒေဝဗုဒ္ဓအဟောတိအဲ့ဒီသက္ကုဒ္ဓမြတ်ဤထဲမှာကောင်းဆောင်လုပ်တဲ့ပုဂ္ဂိုလ်ကလည်းနတ်သားဖြစ်တော့သူကောင်းဆောင်ပဲဖြစ်သွားတယ်။ကျန်နေတဲ့ကုသဓမြတ်တွေကထိုနတ်သားရဲ့အချမ်းရနတ်သားတွေပဲပြန်ဖြစ်ကြပါတယ်။အဲ့ဒီလိုဖြစ်လာရကနေပြီးတော့ကတ္တဗဗျာရှင်ရဲ့သာသနာတော်ကနေကောရမဗျာရှင်ရဲ့သာသနာတော်အထိနတ်ပြည်လောကမှာပဲသူကကျင်းလီကျဆန်းနေကြရတယ်။
ရင်းလင်းကျဆန်းနေရာကနေပြီးတော့ဦးဇင်းတော်ဂေါရမမြတ်စွာဘုရားဝင်ထွန်းတော်မူလာတဲ့အချိန်ကကြတော့နတ်ပြည်နတ်လောကကနေတဖန်ဆုတည်ပြီးတော့လူပြည်လူလောကရောက်ရှိလာကြတယ်။လူလောကလူပြည်လူလောကရောက်ရှိလာတော့တာဝတိမြို့နဲ့အမလမ်းမကန်းတန်ခါရွာမှာလူလာပြီးဖြစ်ကြပြန်တယ်။လူလာဖြစ်တော့လဲအကြီးကဲဖြစ်တဲ့နန္ဒကအကြီးကဲဖြစ်တဲ့တန်ခါတရဲ့သားလေးလာဖြစ်ရပါတယ်။သူကိုရတ္တဇဆိုပြီးတော့မိဘတွေကနာမည်ပေးထားကြတယ်။နာမည်ပေးထားကြတဲ့အချိန်ခါကျတော့အချိန်တန်အရွယ်ရောက်လာပြီးကြီးပြင်းလာကြပြီဆိုကြတော့နော်။တင်္ဂါကမွေးတဲ့သားသမီးတွေဖြစ်တော့တင်္ဂါလုပ်ငန်းမှာစိတ်ဝင်စားမှုဆိုတာရှိလာတယ်။မုဆိုးနန်းဤတော့လေမုဆိုးတင်္ဂါနန်းဤတော့လေတင်္ဂါဆိုတဲ့အတိုင်းပေါ့နော်။ဓာတိကကုသပြီးကုသလိုက်တဲ့အချိန်ခါကျတော့ဒီနေ့မှဘာဖြစ်လာလဲ။ဒီမိတ်ဆွေတွေကတူးနဲ့တူရှေ့တုန်းကပေါင်းဖော်ခဲ့ဘူးတဲ့အချိန်ဟွာကြတွေ့လိုက်တဲ့တူးနဲ့တူချစ်ခင်ကြတယ်မိတ်ဆွေခင်မှုတွေပြန်ဖြစ်ကြတယ်မြေမုံကစားပဲတွေဖြစ်ကြတယ်အစဉ်အတိုင်းအသက်ရွယ်ကြီးလာကြပြီကြီးလာတဲ့အချိန်ကမှရတောဇဆိုတဲ့ဒီတဲကလေးကလည်းသူကအကြီးကဲပဲပြန်ဖြစ်ကြပါတယ်ဒီနေ့မှသူတို့တပေါင်းတို့စုဒီနဲ့ညစ်ထဲသွားပြီးတော့ငါးတွေရှာဖွေကြတယ်ငါရှာဖွေလိုက်တဲ့အချိန်ခါကျတော့ကံကဘာဖြစ်လာလဲအစီအရီမြစ်ထဲမှာတော့ပြီးတော့ငါရှာဖွေလိုက်တဲ့အချိန်ခါကျတော့ရွှေစင်းနဲ့တူနေတဲ့ငါးတကောင်ကိုကွန်ပိုင်ထဲမှာဖမ်းမိကြပြီနော်ဖမ်းမိကြတဲ့အချိန်ခါကျတော့တငါသေးတွေကလည်းဘာဖြစ်လာလဲအော်တို့သားတွေဟာရွှေစင်းနဲ့တူနေတဲ့ငါးတကောင်ကိုဖမ်းမိကြပြီဆိုပြီးတော့အလွန်ဝမ်းသာကြတယ်အကုသိုလ်တရားတွေတိုးထားတာနော်အဲ့လိုအကုသိုလ်တရားတွေတစ်ဖက်ကတိုးဝင်မဲ့လို့ဒီရွှေစင်းနဲ့တူတဲ့ငါးကပါလဲလို့ပြန်ဆန်းစစ်ကြည့်လိုက်တဲ့အချိန်ခါကျတော့သူကကတ္တမဘုရားရှင်ရဲ့သာသနာတော်တွင်တုန်းကဓမ္မကိုသူကအတ္တမအတ္တမကိုဓမ္မလို့ထင်ရှားပြခဲ့တဲ့ကပိလယဟန်ဖြစ်ပါတယ်ဒီကမိလယံဆိုတာကတော့ကတ္တဗဗျာရှိရဲ့သာသနာတော်နောက်ပိုင်းဆိုကြတဲ့သူကဝိရိကတိကိုကျွမ်းကျင်ပါတယ်။ကျွမ်းကျင်လိုက်တဲ့အချိန်ကကြတော့နောက်ပိုင်းသာသနာကွယ်ကံဤကြတဲ့သူကသူများကဓမ္မဆိုရင်သူကအဓမ္မသူများကအဓမ္မဆိုတာကိုသူကဓမ္မဒီလိုထင်ရှားပြတဲ့ပုဂ္ဂိုလ်ပဲ။အဓမ္မကိုဓမ္မလို့ထင်ရှားပြနေခြင်းဓမ္မကိုအဓမ္မလို့ထင်ရှားပြခြင်းသည်သာသနာကွယ်ပါခြင်းရဲ့အကြောင်းဖြစ်တယ်ဆိုပြီးတော့အင်္ဂုတ္တဧကနိဗ္ဗာန်မှမြတ်စွာဘုရားကိုရတိုင်းကလည်းဟောထားပါတယ်။ယေတိဘိခဝေအတ္တမံဓမ္မောတိဒီပင်တိသတိဖြင့်ဟောထားတယ်။ယဟန်ဒီကအတ္တမကိုဓမ္မလို့ထင်ရှားပြကြရင်အတ္တမကိုဓမ္မလို့ထင်ရှားပြနေတဲ့ပုဂ္ဂိုလ်ဒီကဓမ္မအမြင်ရနေတဲ့သာသနာတော်ကိုကွယ်အောင်လုပ်နေတာပဲ။အလားတူပဲဓမ္မကိုလည်းအတ္တမလို့ထင်ရှားပြကြမယ်ဆိုရင်ဓမ္မကိုအတ္တမလို့ထင်ရှားပြနေတဲ့ဒီယဟန်ဒီကလည်းဓမ္မအမြင်ရတဲ့သာသနာတော်ကိုကွယ်ပတ်အောင်လုပ်နေတာပဲဆိုပြီးတော့ဒီလိုဖျားရှင်ဟောထားတယ်။အဲဒီလိုသာသနာတော်ကိုကိုယ်အောင်ပြုလုပ်နေတဲ့ပုဂ္ဂိုလ်တွေထဲမှာဥစဉ်တော့နည်းနည်းလေးယောဂီတွေတတိထားစေခြင်းနဲ့အချက်ကလေးတစ်ခုပါပါတယ်နော်။ဘုန်းကြီးနည်းနည်းလောက်တော့ဂုတုတ္တအဖြစ်ပြောခြင်းပါတယ်။ဘုရားဟောနေတဲ့ယုတ်တရားနန္တရားခန္ဓာ၅ပါးကိုဝိပဿနာရှုရမယ်ဆိုတာကဘုရားရှင်ရဲ့ဒေသနာတော်တွေမှာမှိုးလို့ပေါက်နေအောင်များပြားပါတယ်။ခန္ဓာ၅ပါးတော့ကိုဟိုတိုင်းမှစွာတည်ရဲ့အကြောင်းတရားတော့ကိုဟိုတိုင်းမှန်စွာသိရဲ့အတွက်ဘုရားရှင်ကလည်းတမာတိထူထောင်ပါဆိုပြီးတမာတိတုတ်တန်ဆိုတဲ့တုတ်တန်လေးကိုတော်တော်များများဟောခဲ့ပါတယ်။မဲခင်ရှင်ပါတဲ့မှာလည်းဘုရားရှင်ကသမ္မာတမာတိဆိုတဲ့မဲခင်တစ်ခုကိုထည့်သွင်းပြီးဟောထားပါတယ်။ဘာကိုသမ္မာတမာတိခေါ်ဆိုတဲ့ဆိုတာနဲ့ပတ်သက်လို့လည်းဘုရားရှင်ကိုရိုရင်ကမဟာတိရပရဏတုတ်တန်မှာပရမဇန်တမာတိဒုတိယဇန်တမာတိတတိယဇန်တမာတိသရုဒ္ဓဇန်တမာတိဆိုတဲ့ဒီတမာတိတွေကိုသမ္မာတမာတိခေါ်ဆိုကြောင်းနဲ့အတိအကျရှင်းလင်းထားပါတယ်။ဒါကြောင့်မဲခင်ရှင်ပါကိုသာသနာတော်ရင်တရားအဖြစ်လက်ခံနိုင်ခဲ့ရင်မဲခင်ရှင်ပါရဲ့အစိပ်ပိုင်းတစ်ခုဖြစ်နေတဲ့သမ္မာသမာဓိကိုလည်းသာသနာတော်ရင်တရားအဖြစ်တော့လက်ခံဖို့ကောင်းတယ်။တစ်ချက်နောက်တစ်ခုကတော့အထက်ကရမှာဖွင့်ထားတယ်။ဘုရားရှင်ကတတိပ္ပံ၄ပါးလို့ဟောတယ်တတိပ္ပံ၃ပါးလို့ပြောရင်ဒါဓမ္မကိုအဓမ္မလို့လုပ်တယ်။အလားတူပဲဘုရားရှင်ကမဲခင်ရှင်ပါဟောထားတယ်။မဲခင်၇ပါးပါလို့ပြောခဲ့ရင်ဒါဓမ္မကိုအဓမ္မလုပ်တာပဲ။အဓမ္မကိုလည်းဓမ္မလို့ပြန်ပြီးထင်ရှားပြနေတာပဲဆိုပြီးဒီလိုအထက်ကရကဖွင့်ထားတယ်။ဒါတော့မြတ်စွာဘုရားကသန္တာဝစီယမှာထွက်မြောက်ကြောင်းနေယာနိကတရားကောင်းအဖြစ်မဂ္ဂင်ဘယ်နှပါးဟောကြားထားတယ်လဲ။မဂ္ဂင်၈ပါးမဂ္ဂင်9ပါးလို့ဟောသလားမဟောဘူး။မဂ္ဂင်9ပါးလို့မဟောတဲ့အတွက်သမ္မာသမာဓိဆိုတဲ့သမထတိသန္တာရင်းတရားမဟုတ်ဘူးသန္တာပတရားပဲ
ယံကန္တဘသမာသံဗုဒ္ဓသာသနိဩဒကမဏိပပ္ပစိတ်တဝမိစ္ဆံပရိပေဇံတောသန္တနံဩဒကပိတဝနိရိယနိဖတ်တော်ဧကံဗုဒ္ဓန္တရနိရိယပိစိတ်တဝတ္တသောသုတ္တအစီရဝတ္တိယမေဇောဟုတ္တဝါနိဖတ်တော်ဒီဟုတ္တဝါတတ္တမတုပကိနိနိဇံနိရိယနိဖတ်တော်ဘဝံသန္တပါတိကထေရတပရိနိဗ္ဗုဒ္ဓဘဝံစတိနေဝကထာပိတဝဣမေသာအထုပတိယကပိလသုတ်တံတေတိသုတ္တမြတ်စွာဘုရားကပိလသုတ်တံတခုလုံးဟောပြီ ကသဗ္ဗမြတ်စွာဘုရားသာသနာတော်ကိုဆိုးယုတ်ပြည့်စုံလုပ်နေတဲ့အကုသိုလ်ကံလေးကြောင့်ငရဲရောက်ငရဲကကျွတ်လာတဲ့အချိန်ကငါဖြစ်မြမတို့ကငရဲမှာခံရတဲ့အကြောင်းအကိုလုတ်တဲ့မထေကတော့ယဟန္တာမထေကတော့ပရိနိဗ္ဗာန်စံတော်တဲ့အကြောင်းစသည်ဖြင့်ကပိလသုတ်တံတခုလုံးကိုမြတ်စွာဘုရားဟောပြီးခေါ်ပြလိုက်တဲ့အချိန်ကကျတော့တာထုတ်ဇေတနာသုတ္တဝတ္တိပိစ္ဆတတ္တကေဝတ္တဗုဒ္ဓတောင်ယကသတ္တဟ
တတနာယအာဂမတုသတ္ထုဒေသနာဘုရားရှင်ဤတရားဒေသနာတော်ကိုသုတ္တဝါကျန္နာယတိဖြစ်ပေဒီပိစ္ဆတတ္တကေဝတ္တဗုဒ္ဓထိုတငါတိသာ900တို့သည်မောင်ရကဇာတဖြစ်ပေါ်လာသောတောင်ရကဉာဏ်ထင်ရှားရှိကြကုန်သည်ဟုတ်တော်ဝါဖြစ်ပေဘဂဝန္တောဘုန်းတော်ချုပ်ပတ်တခင်ပြန်ခြင်းဤတန်တိကေထံတော်မောင်းနှင့်ပပ္ပစိတ်တော်ဝါရှင်ဟံပြုကြကုန်၍ဥပတံဘာနာယဟံဖြစ်ကြကုန်သည်ဟုတ်တော်ဝါဖြစ်ပေဝိဝေကဝါတံဝိဝေကသုံးပါးကိုပွားများလျက်နေထိုင်ခြင်းကိုဝတ္တန္တနေထိုင်ကြကုန်သည်ရှိတော်ဘဂဝန္တဘုန်းတော်ကျောင်းစုံဒီကုန်းကုန်းဖြင့်ပြည့်စုံတော်မူသောဘုရားရှင်ကိုတဒနာရပူမြောအံသောငါအာဂမန်သို့စေတွန်ကြောင့်တိုက်တော်သို့ဆက်ရောက်လာကြလေကုန်မည်ရှင်ဟံပြုတ်ပြီးတော့သူတို့ကအလကားတော့မနေပါဘူးတံရင်ကညာအပြည့်ဝနဲ့ယဟံပြုတ်လာတာဖြစ်လေတော့ကာယဝိဝေကခေါ်တဲ့ငင်းငင်းရှင်းရှင်းတကူရင်တကားရနေထိုင်ခြင်းသင်္ဍဝိဝေကခေါ်တဲ့သမထဘာဝနာတွေကိုပွားများအထောက်ချင်းဥပရိဝိဝေကခေါ်တဲ့နိဗ္ဗာန်ကိုရဖို့ရန်အတွက်ဝိပဿနာဘာဝနာတွေကိုပွားများအထောက်ချင်းဆိုတဲ့ဒီဝိဝေက၃ပါးကိုပွားများအထောက်ပြီးတော့နေထိုင်ကြပါလေနေထိုင်တော့တစ်ချိန်မှာဘုရားရှင်ကိုပူမြော်လို့တဲ့စိတ်ဓာတ်ကပေါ်လာပြီပေါ်လာတဲ့အတွက်ဇေတုံကြောင့်တိုက်တော်ကိုရောက်ရှိလာပြီရောက်ရှိလာတဲ့အချိန်ကမှာခုနကကျေလောင်ပြင်းပြတဲ့အတန်တွေကိုအကြောင်းပြပြီးတော့ဘုရားရှင်ကတပံပြန်ပြီးတော့နှင်ထုတ်လိုက်တယ်နင်းထုတ်လိုက်တဲ့အချိန်ကကြတော့မှအဲ့ဒီဝုဇိတိုင်းမှာဝက်ကုမှုတံမြေကမ်းပါမှသွားပြီးတော့တန်ငန်းကြောင်းလေးတွေဆောက်လို့ပြီးတော့သူတို့ကဝါဆိုဝါကကြပါတယ်အဲ့ဒီဝါတွေမှာဘုရားရှင်နှိမ့်ချိုက်တဲ့အပြုတ်အမှုဖြစ်အောင်တို့ကျင့်ကြံကြုတ်ကိုပွားများအထုမယ်ဆိုပြီးတော့နိဗ္ဗာန်ကိုဆင်လွတ်တဲ့စိတ်ဓာတ်ဖြင့်ကျင့်ကြံကြုတ်ကိုပွားများအထုကြတယ်အာတာပိကိလေသာတွေကိုပူပန်စေတတ်တဲ့လုံးလဝရိယလည်းရှိတယ်ဗဟိတတနိဗ္ဗာန်ကိုဆင်းလွတ်ထားတဲ့စိတ်ထားလည်းရှိတယ်နိဗ္ဗာန်ရောက်ကြောင်းကမ္မထအာယုံပေါ်သို့ဆင်းလွတ်ထားတဲ့စိတ်ထားလည်းရှိတယ်အပ္ပမတ္တမမတ္တဝိပဿနာဘာဝနာလုံငန်းရက်တွေအပေါ်၌မေ့လျော့မှုနည်းနည်းမှမရှိဘူးတရားအထုတ်တဲ့ပုဂ္ဂိုလ်တွေမှာရှိရမယ်အင်္ဂါရက်တွေပဲနော်မိမိအထုတ်နေတဲ့တရားကိုမေ့လျော့နေတယ်အမထုတ်ဘူးဟိုသွားပြီးကွက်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 ဒီသွားပြီးကွက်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 ဟိုပြောလိုက်ဒီပြောလိုက်ဟိုလူနဲ့ရင်ဖြစ်လိုက်ဒီလူနဲ့ရင်ဖြစ်လိုက်ဟိုလူနဲ့စကားများလိုက်ဒီလူနဲ့စကားများလိုက်အဲ့ဒီပုံစံစနစ်မျိုးရှိနေခဲ့မယ်ဆိုရင်ထိုပုဂ္ဂိုလ်တွေဒီနိဗ္ဗာန်သို့ရောက်ကြောင်းကျင့်စဉ်လို့ခေါ်ဆိုအပ်တဲ့သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်တွေအပေါ်၌မေ့လျော့နေတဲ့ပုဂ္ဂိုလ်တွေလို့မပြောနိုင်ဘူးလားပြောနိုင်တယ်နိဗ္ဗာန်ကိုလိုချင်တဲ့ပုဂ္ဂိုလ်ကအဲ့ဒီလိုသီလကျင့်စဉ်၊သမာဓိကျင့်စဉ်၊ပညာကျင့်စဉ်ဆိုတဲ့ဒီကျင့်စဉ်တွေအပေါ်၌မေ့လျော့နေတဲ့ပုဂ္ဂိုလ်မျိုးဖြစ်ရမလားမဖြစ်ရဘူးအပ္ပမတ္တမမေ့မလျော့တဲ့ပုဂ္ဂိုလ်ဖြစ်ရမလားအာတာပိကိလေသာတွေကိုပူပန်စေတတ်လောင်ကျွမ်းစေတတ်တဲ့လုံလဝရိယရှိတဲ့ပုဂ္ဂိုလ်ဖြစ်ရမယ်ဗဟိတတနိဗ္ဗာန်သို့ဆင်းလွတ်ထားတဲ့စိတ်ထားအမြဲရှိရမယ်နိဗ္ဗာန်သို့ဆင်းလွတ်တဲ့စိတ်ဓာတ်ရှိရမယ်ဆိုတာကနိဗ္ဗာန်ရောက်ကြောင်းကမ္မထအာယုံပေါ်မှာစိတ်ကိုအမြဲတမ်းသွတ်သွင်းထားရမယ်ဆင်းလွတ်ထားရမယ်ဤကအဘောမမိတယောက်တည်းရှင်းမှာဝိပက္ခတဲ့စိတ်ကြီးတဲ့နေရာကိုချင့်ကပ်ပြီးတော့ရှင်းသားမှာဒီလိုဖျက်ရှင်ကတိုက်တွန်းထားတယ်ဒီယန်းနေကလည်းဒီဖျက်ရှင်ဆွဆုံးမှာတဲ့အတိုင်းလိုက်နာပြုကျင်လိုက်တဲ့အခါကျတော့အဲ့ဒီယဟန်တော်900ကဒုနည်းဝါတွင်းမှာဝါမကျွမိအချိန်ကာလအတွင်းမှာပဲမဖြစ်သွားကြလေအဘိညာဉ်၆ပါးနဲ့တကွယဟန္တာအဖြစ်တော့ရောက်ရှိသွားတော်မူကြပါれအဘိညာဉ်၅လောကီအဘိညာဉ်၅ပါးနဲ့တကွယ
အရတ္တဖို့ကိုဆက်ရောက်သွားကြတယ်ဆက်ရောက်သွားလိုက်တဲ့အချိန်ကကျတော့ဒီဝက်ကူမြို့တာမြေကန်းနာမှာသူတို့ဘာလုပ်တယ်လဲအာနိဇ္ဇတမပတ်တိကိုဝင်စားပြီးနေထိုင်ကြပါတယ်နော်အဲ့တော့ဒီအာနိဇ္ဇတမပတ်အကြောင်းကိုဘုန်းကြီးပြီးတော့မှဆက်ပြောပါမယ်အဲ့ဒီလိုအာနိဇ္ဇတမပတ်တိကိုဝင်စားပြီးတော့နေထိုင်လိုက်တဲ့အချိန်ကဘုရားရှင်လည်းသရင်ဝါလကျွတ်တဲ့ဒေသဇာတိလှည့်လည်တော်မူခဲ့ပါတယ်ဝေသာလီပီဆက်ရောက်ခဲ့ဝေသာလီပီဆက်ရောက်လိုက်တဲ့အချိန်ကမှဝေသာလီပီမဟာအောင်တော်အတွင်မှတည်ရှိနေတဲ့ကုဋ္ဌဂရတာလာလို့ခေါ်ဆိုအပ်တဲ့သုလိမုချွန်အထွတ်တန်ထားတဲ့ဘုရားရှင်အတွက်ဆောက်လို့လှူဒန်းထားတဲ့ဂန္ဓဂုရိကျောင်းတော်ကြီးမှမြတ်စွာဘုရားလည်းတနေ့သရင်သုံးဇန်တိတော်မူပါတယ်အဲဒီလိုသရင်သုံးဇန်တိတော်မူတဲ့အချိန်ခါကျတော့ဘာဖြစ်လဲအထာဂောဘဂဝဝကုမုထတိရိယနာဘိက္ခုနာစေတသစေတောပရိစ္ဆမနတိဂရိတဝအာယတမန္တံအာနန္ဒံအမန္တေတိအထာဂောဒုက္ခနေဘဂဝဘုံတော်၆ပါးတခင်ပြခြင်းသည်ဝကုမုထတိရိယနာဘိက္ခုနာဝကုမုထမြကံပန်း၌သရင်သုံးသောမူကြကုန်သောယဟန်တော်တို့၏စေတသာမိမိစေဖြင့်စေတောယဟန်တော်တို့၏စိတ်ဓာတ်ကိုပရိစ္ဆဉာဏ်ဖြင့်ပိုင်းခြားသိရှိသည်ဖြစ်ပေမနတိဂရိတဝနှလုံးသွင်းမိ၍အယသမန္တအာနန္ဒရှင်အာနန္ဒကိုရောမြတ်ကိုအမန္တေတိမိန်ကြတော်မူပြီမြတ်စွာဘုရားကဝေသာလီပီမဟောင်တော်အတွင်မှရှိတဲ့ကုဋ္ဌဂရတာလခေါ်ဆိုအပ်တဲ့ခန္ဓာကုရိကျောင်းတော်အတွင်ကနေပြီးတော့သဗ္ဗညုတ္တဉာဏ်တော်မြတ်စေတောပရိယဉာဏ်တော်မြတ်တို့ဖြင့်လမ်းမြော်ပြီးတော့ဝဲကုံဘုဒ္ဓမြေကမ်းပန်းမှာတည်ရှိနေတဲ့ယဟန်တော်900တို့ရဲ့စိတ်ကိုလှမ်းကြည့်လိုက်တယ်ကြည့်လိုက်တော့ဘုရားရှင်ရဲ့စိတ်တော်ဖြင့်ယဟန်တော်900တို့ရဲ့စိတ်ဓာတ်တွေကိုလှမ်းကြည့်လိုက်တဲ့အခါဘုရားရှင်ဉာဏ်ဖြင့်ပိုင်းခြားသိပြီသိလိုက်တဲ့အချိန်ကကျတော့ရှင်အာနန္ဒကိုရောမြတ်ကိုအမိန့်ရှိတယ်ဘယ်လိုလဲအာလောကဇာတဝိယမေအာနန္ဒဧတတိတာဩဘာသဇာတဝိယမေအာနန္ဒဧတတိတာယတံတိတံယဝကုမူဒာတိရိယဘေကုဝိဟရန္တိခန္တုံအပတိကုလတိမေမနတိကတုံဝိနိယတိတောအာနန္ဒဝကုမုဒ္ဒတိရိယနာဘိက္ခုနာတန္တိကေတုတံတထာအာယတမန္တိအာမန္တေတိတိတထာအာယတမန္တိအာမန္တေတိသတ္တအာယတမန္တနံတဒနကမောတိအာနန္ဒညီဘောအာနန္ဒမေငါဘုရားရှင်ရဲ့ဉာဏ်တော်၌ဧတတိတာဤဝကုမုဒ္ဒမြေကမ်းပါလို့ခေါ်ဆိုအပ်တဲ့အယတေတတိအလောကဇတဝိယအလင်းရောင်ဖြစ်ပေါ်နေတဲ့ကဲ့သို့ဖြစ်ပေါ်၍နေပေ၏။ဩဘာသဇတဝိယနေအထောင်လက်အထောင်ကဲ့သို့ထွန်းမြင့်တောက်ပါသောအယောင်ဖြစ်ပေါ်၍နေတဲ့ကဲ့သို့ဖြစ်နေပေ၏။အနန္ဒညီဝအနန္ဒမေငါဖျားရှင်ဤဉာဏ်တော်၌ဧတတိတာဤဝကုမှုတမြေကံပါလို့ခေါ်ဆိုအပ်တဲ့နေရာသည်ဩဘာသဇတဝိယနေအထောင်လက်ထောင်ကဲ့သို့ထွန်းလင်းတောက်ပါသောအယောင်ရှိတဲ့အရမျက်နှာကဲ့သို့ဖြစ်ရနေပေ၏။နေရောင်လရောင်မီးရောင်ဉာဏ်ရောင်ဆိုပြီးတော့အယောင်လေးမျိုးရှိတဲ့အကြောင်းမြတ်စွာဘုရားအင်ဂုတ်ဆိုသရုပ်ကနိဗ္ဗာန်မှာဟောကြားထားတော်မူပါတယ်။ဒီနေရာမှာဘုရားရှင်ကတော့ဉာဏ်ရောင်ကိုပြောလိုရင်ဖြစ်တယ်။ဝေကုဘုဒ္ဓမြင့်ကမ္မမှာတည်ရှိနေတဲ့ယဟန်တော်တို့ရှိတဲ့ဘက်ကိုဘုရားရှင်လှမ်းမြော်ကြည့်လိုက်တဲ့အချိန်ကတို့ရန်တော်တို့ရဲ့စိတ်ကိုလည်းဘုရားရှင်ကလှမ်းမြော်ပြီးဉာဏ်ဖြင့်ရှုကြည့်လိုက်တဲ့အချိန်ခါမှာတို့ရဟန်းတော်တို့ကအာနိစ္စတမဘတ်ကိုဝင်စားနေတော်မူတဲ့ရဟန်းတော်တွေဖြစ်တယ်။အာနိစ္စတမဘတ်တွေကိုဝင်စားနေလိုက်တဲ့အခါကျတော့ဒီတမဘတ်တို့ရဲ့စွမ်းအားကြောင့်စိတ်ဉာဏ်ရုပ်တွေကဖြစ်ပေါ်လာတယ်။ဒီတော့ဒီအာနိစ္စတမဘတ်အကြောင်းလေးတော့ဘုန်းကြီးနည်းနည်းကြိုပြောမှတရားနာပရိသတ်ကလည်းပိုသဘောပေါက်မယ်လို့ဘုန်းကြီးထင်ပါတယ်နော်။ဘာကောအာနိစ္စတမပတ်ခေါ်ဆိုတယ်လေဆိုတာနဲ့ပတ်သက်ပြီးတော့အထက်ကရာဆရာတော်ကတော့ရှင်းလင်းတင်ပြထားပါတယ်။ရူပဝဆရသရုတ်တဇန်နဲ့အရူပဝဆရဇန်ဒီကိုအခြေခံပြီးတော့အရတ္တဖို့တမပတ်ကိုဝင်စားကြတယ်။အရတ္တဖို့တမပတ်ကိုဝင်စားပြီဆိုလို့ရှိရင်တော့အဲ့ဒီအရတ္တဖို့တမပတ်နဲ့တကွရူပဝဆရသရုတ်တဇန်တမပတ်အရူပဝဆရဇန်တမပတ်၄ပါးအဲ့ဒီတမပတ်တွေကိုအာနိစ္စတမပတ်လို့ဒီလိုခေါ်ဆိုတဲ့အကြောင်းအထက်ကရာကရှင်းထားတယ်။အဲ့တော့ဒီယဟန်တော်တွေကရူပဝဆရသရုတ်တဇံကိုအခြေခံပြီးတော့ဝိပဿနာကုတယ်အရဟတ္တဖို့သမဘတ်ကိုဝင်စားတယ်အရူပဝဆရဇံတွေကိုအခြေခံပြီးတော့ဝိပဿနာကုကြတယ်အရဟတ္တဖို့သမဘတ်တွေကိုဝင်စားနေကြတယ်ဝင်စားနေလိုက်တဲ့အချိန်ခါကျတော့ဒီယဟန်တော်တို့ရဲ့စိတ်ဓာတ်ကြောင့်စိရိစယုတ်တွေဖြစ်ပေါ်လာတယ်သရုတ်တဇံသမဘတ်စိတ်တွေကြောင့်လည်းစိရိစယုတ်တွေဖြစ်တယ်
အရုပဝဒရံကံတမပစိတ်တည်းကြောင့်လည်းသရိစ္ဆာယုတ်တည်းဖြစ်တယ်။ရတ္တဘုဒ္ဓမပစိတ်တည်းကြောင့်လည်းသရိစ္ဆာယုတ်တည်းဖြစ်ပေါ်နေပါတယ်။ရတ္တဘုဒ္ဓမပတဏှာယိဝင်ဇန်နေရင်တဏှာယိဘလုံးဒီရတ္တဘုဇေတ္တဖြစ်နေတဲ့ရတ္တဘုစိတ်တည်းစိတ်တည်းကသရိစ္ဆာယုတ်တည်းကိုဖြစ်စေနိုင်တဲ့အစွမ်းအားရှိတယ်။ဒီဘဝဝဒရံကံအရုပဝဒရံကံနေကိုဝင်စားခဲ့ရင်လည်းဒီဇန်စိတ်တည်းတ
Igala among lady, the good to go, the good gilayan, but we abo dizo wayo. One ganda rada, oza, so be the body and shimu shiva. Eddie the body and shimu rema, one not called you by your body. You by your knee. Either my bad way, swan a job. Alone gilin doba need alone doba, you by your kid, badura ruba kid. The fan disease are galadin, dagwalayan, galadin, galadin, man, disorder body. Every disorder dingle and note that singer, yugula, added the go kissing in it. Gulo the Marabana see. A rather for the Mabas, see ghetto, a sender, a lonely man did see that you got. See that you see the good to go, the sick that yugula bomb yaza go kissing in it. See that galadin, galadin, my body that disorder ding, disorder dingle. Uduzalo corre, yugula bomb yaza go, singer people, see ninety so I see. Siddhagaladega is a dama jana viro. Uruzagaladega is a da de damaga beda di jana dore. Jana dore di Uruza yugula dema bani re, one da yuba yungale alonta bare. Nya anu boriga gin gidlu doba jare. Eri leon yiriga, wagu muda, migamba ma. Alonta ba nidago a jung kambiro yashenga. Aloga zada wiyami ananda eda dida oba da zada wiyami ananda eda dida. Ananda Niva Ananda Ida Dida Iwagu Muda Migamba Koso Ade Yadida Dimiga Fiashi and Yanai Aloga Zada Wea Layam Shibo Ni the Ghetto Shiva Nibabi E Ananda Niva Ananda Ida Dida Iwagu Muda Migamba Koso Ade Yadida Diga Minga Fiashi and Yanai Oba Zada Wea နေထောင်လက်အထောင်ကဲ့သို့ထွန်းနေတောက်ပါသောအယောင်ဖြစ်ပေါ်၍နေတဲ့ကဲ့သို့ဖြစ်နေပါ၏နေထောင်လက်အထောင်နေထွန်းနေတောက်ပါနေသလိုဖြစ်နေပြီဘာကြောင့်လဲဘုရားရှင်ကလည်းဒီကညံတော်ပြည့်ပြည့်လှမ်းကြည့်တယ်ထိုယဟန်တော်ရဲ့ညံတော်ကြောင့်ညံတော်ကြောင့်ဆိုတာကတော့ဘယ်နှကသုဒ္ဓဇံတမာတိရူပဝဆရတမာတိသုဒ္ဓဇံခေါ်တဲ့ရူပဝဆရတမာတိအရူပဝဆရဇံတမာတိ ਨੇ အရာတခုတမာတိနဲ့ရှင်နေတဲ့ညံတော်ကြောင့်ဖြစ်ပေါ်လာတဲ့ခုနကစိရိသာယုတ်ကလာဥရိသာယုတ်ကလာလို့ခေါ်ဆိုအပ်တဲ့ယုတ်ကလာဒီမှာပါနေတဲ့အယောင်အလင်းပဲအဲ့ဒီအယောင်အလင်းတွေကိုလည်းဘုရားရှင်ကညံတော်နဲ့လှမ်းကြည့်တော့မြင်နေပြီမြင်ပြီးတော့နည်းနည်းစဉ်းစားကြည့်တော့ဖြစ်တတ်နော်ဆရာတစုဖြစ်တော်မူတဲ့ဘုရားရှင်ဘက်ကတံဃာတိတွေလို့ငါလူနေတဲ့အတံမျိုးကိုကြားရတဲ့နဲ့ဒီလိုညံကြောင
ကျွတ်စီလုံးချင်ကြရတာလေဒါသနာတော်မှာနေထိုင်ပြီးတော့မိမိကိုယ်ကိုမိမိတို့ဆုံးဆုံးမှာပေါ့မကောင်းဘူးလားကောင်းတယ်ကုဒီရန်တော့ငါရကိုကြည့်လို့ရှိရင်တော့တရားဒီနဲ့ဒူတဲ့ပုဂ္ဂိုလ်ကမဟုတ်ဘူးတကယ်တရားဒီတွေမရှိဘူးလားရှိခဲ့ဘူးတယ်တကယ်တရားဒီတွေဟာတကယ်တန်ဒီနဲ့ပြည့်စုံတမားတွေရဲ့ပညာရှိရှင်တွေကိုဘုရားရှင်နှိမ့်ချတော်မူတဲ့ပုံစံအတိုင်းရှင်းနိုင်တဲ့အခြင်းအခါမှာ ဘုရားရှင်အလုံးနှိမ့်ချတဲ့လေးရောင်ကြီးသွင်နေကိုဖြစ်ပေါ်ခြင်းနှိမ့်တဲ့သွားအားရှိတဲ့ယဟန်တော်တွေဖြစ်မသွားကြဘူးလားဖြစ်သွားကြတယ်ဘာဖြစ်လို့ဖြစ်ကြလဲမိမိတို့ရဲ့စိတ်ကြကိုဘုရားရှင်နှိမ့်ချတော်မူတဲ့ပုံစံအတိုင်းရုပ်ရှင်ကြောင်းနေပြီးလိုက်လို့ဖြစ်ကြတာမကြောင်းနေနဲ့ပင်ကိုအတိုင်းချမ်းမယ်ဆိုရင်ဒီလိုအရှင်မျိုးရပါမလားမရဘူးဒီလိုဒီငကမ်းပါမှာဒီလို့နေထိုင်နေတ
ံအဘတိကုလတိလေမနတိကတုံယသံဒီတယအကျဉ်အယမျက်နှာ၌ဝဂုမုဒ္ဓတိရိယဘေကုဝဂုမုဒ္ဓမြေကမ်းပါ၌တရင်သုံးကြတဲ့ယဟန္တာတို့သည်ဝိဟရံတိနေတိုင်းကြလေကုန်၏သတ္တံဒီတံထိုကဲ့သို့သောအယမျက်နှာတို့ကံတုံသွားရောက်ဖို့ရန်အတက်မိငါပြခြင်းအဖို့အပတိကုလရောရှာသတ်ဆုံးမှုမရှိသည့်အတိဖြစ်ခဲ့လေသည်မနတိကတုံထိုယံတော်တို့ကိုလှမ်းမျော၍နှလုံးသွင်းဖို့ရန်အတွက်လည်းပဲ
အပ္ပိကုလံစံစုံယုံရှားမှုမရှိသည့်အတိဆက်ခက်နေပြီ။အကျဉ်းအယံ့မြင်သာမဝက္ခုမုဒ္ဒမြေကမ္မမှာတည်ရှိနေတဲ့ယဟန်တော်တွေနေထိုင်ကြတယ်။အဲဒီယဟန်တော်တွေအထံသို့ငါပြတော်မူရန်အတွက်လည်းငါပြရှိရင်စိတ်ကြအစဉ်တည်းယုံရှားဆက်ဆံမှုလည်းလည်းမှမရှိဘူး။ဒီယဟန်တွေကိုလှမ်းပြီးတော့ငါပြအာယုံယူနှလုံးသွင်းဖို့ရန်အတွက်လည်းငါပြရှိရင်စိတ်ထဲမှာယောဇာဆက်ဆုံးမှုမရှိပါဘူး။ဘုရားရှင်မကြည့်နဲ့ကိုင်းကြောင့်ကိုရှင်ရခြင်းနဲ့စိတ်ကိုမရှိဘူး။နာနုံးလို့နာနုံးလို့ဟုတ်တယ်မလား။ဘဒ္ဒဝါဇုတွေကဒီလိုပြုပြင်ကြောင်းနဲ့သိချက်ဖို့တော့မလိုဘူးလား။လိုပါတယ်။ဘုရားရှင်တို့ကကြီးမားတဲ့ပုဂ္ဂိုလ်ကိုကြီးမားနဲ့ငယ်ရဲ့တဲ့ပုဂ္ဂိုလ်ကိုတော့သိမြင်ပါရဲ့။ဘုရားရှင်တည့်ကြီးနဲ့လေ။ဒီနဲ့လေအတွက်ဘုရားရှင်ဗာမင်းရှိလဲ။ရိနိယတိတောအာနန္ဒဝက္ခုမုဒ္ဒတိရိယနာဘိက္ခုနာတန္တိကေလူတံအာနန္ဒညီဘောအာနန္ဒတောတင်ဖြစ်သောသည်ဝက္ခုမုဒ္ဒတိရိယနာဘိက္ခုနာဝက္ခုမုဒ္ဒမြေကမ္ဘာ၌တရင်တောင်းချကုန်သောယဟန္တတို့၏တန္တိကေထံတော်မှောက်သောဒုတံဓမ္မံတော်ယဟန္တဘကိုပဟိနေယတိသိခိုင်း၌သမ္မာယဟန္တတဘဓမ္မအဖြစ်နဲ့သိခိုင်း၌သမ္မာဝဂုမုဒ္ဒမြေကမ္ဘာမှာတရင်တုံးတဲ့ယဟန်နေထံတမန်တော်ယဟန်တစ်ပါးကိုဆွလုပ်ပြပါဟမ်ဘယ်လိုဆွလုပ်ရမလဲအဲတမန်ဒီအရှင်ဘုရားတော်ကသတ္တဘုရားရှင်သည်အမန်တေးသည့်မိန့်ကြတော်မူပါ၏အရှင်ဘုရားတော်ကိုဘုရားရှင်ကခေါ်တော်မူတယ်မိန့်ကြတော်မူတယ်သတ္ထာအယတမန်ဒါနံသဒ္ဒရကံဘောအဲတမန်ဒါနံအရှင်ဘုရားတော်အတ္တတလူနတ်တို့ယခေတဆုဖြစ်တော်မူသောဘုရားရှင်သည်သဒ္ဒရကံဘောမြင်တွေ့ခြင်းကအလိုရှိရနေပါပေ၏ဤတိဤသို့လျှင်ဘုဒ္ဓံတမယံတော်တစ်ပါးကိုပဟိလိယတိရှင်လွတ်လိုက်သမ်းပါအရှင်ဘုရားတို့ကိုဘုရားရှင်ကခေါ်တော်မူတယ်အရှင်ဘုရားတို့ကိုဘုရားရှင်သည်မြင်တွေ့လိုနေတဲ့စိတ်ဓာတ်ရှိတော်မူတယ်လို့ဤလိုဓမ္မံတော်ယံတော်တစ်ပါးကိုသိခိုင်းလိုက်သမ်းပါအကဲရင်းမျိုးပေါ့နော်ငသိန်းသားမှာငါလူနေတဲ့တဏှာတိတို့လည်းကျွတ်စီကျွတ်စီသာလုပ်နေလို့ဆိုဘုရားရှင်ဒီလိုအခေါ်ခိုင်းပါမလားဒီကိစ္စဘုရားရှင်မြင်နေတဲ့စိတ်ကိုရှိပါမလားမရှိဘူးခုတော့ဘုရားရှင်ကအမတန်မြင်နေတဲ့ဘုရားရှင်ရှင်းနဲ့နှိမ့်ချိုက်တဲ့နေထိုင်ရေးစနစ်ကိုပြနေတာဘုရားရှင်နှိမ့်ချိုက်တဲ့နေထိုင်ရေးစနစ်ဖြင့်နေထိုင်တော့ဘုရားရှင်ကတိတ်ပြီးတော့ရှင်းနဲ့ရှင်းနဲ့တော့ကြဲကွယ်ဒီဟန်တွေကငါဘုရားဖုံးမိမြင်နေငါဘုရားမြင်တွေ့နေတော့ပြီးခေါ်ပါကြဆိုပြီးတော့တမန်တော်ရဟန်းတော်တစ်ပါးကိုသိခိုင်းလိုက်အိကမလေးရှင်အနန္ဒကမြတ်စွာဘုရားကောင်းပါပြီတပည့်တော်ဆင်းသိမ့်ပါမယ်ဆိုပြီးတော့ဘုရားရှင်ကိုတင်ပြပြောင်းထားရင်ပြလျောင်းထားပြီးတော့ရန်တာဘတ်တန်ဆင်းကပြီးတော့အကျိုးကြောင့်အလုံးဘုရားရှင်အမိန့်ရှိတဲ့အတိုင်းမှာကြလိုက်ပါတယ်သူရန်တော်ကလည်းဇာဘိညာဝန်စားပြီးတော့တမုံချင်းကြွတယ်နိညာလက်မှတ်ဝင်နေဖို့ကလိုသေးလားမလိုပါဘူးယထာလက်မှတ်တွေကာလက်မှတ်တွေစီစဉ်နေဖို့လဲမလိုဘူးဟုတ်တယ်မလားဘာဖြစ်လို့လဲဘုရားရှင်နှိမ့်ချိုက်တဲ့ပုဂ္ဂိုလ်အတိုင်းတို့ကသာသနာတော်မှာနေထိုင်နေတဲ့ပုဂ္ဂိုလ်တွေသိချင်းမဲ့အကြောင်းကြားလိုက်တယ်။အကြောင်းကြားလိုက်တဲ့အခါကျတော့ဒီဝက္ခုမုဒ္ဒမြေကမ္ဘာသတင်းသုံးတော်မူတဲ့ဒီယဟန္တာမထေရ900တို့ကလည်းဘာဖြစ်လာလဲ။တပည့်ငါးလေးတွေဖြစ်ချင်းသုံးမိပြီးတော့ဇာဘင်းကြီးတွေဝင်စားပြီးကောင်းရင်ကြီးချင်းမြတ်စွာဘုရားကသိချင်းကြွလာကြတယ်။ဘုရားရှင်သိခဲ့နော်။သိချင်းကြွလာတဲ့အချိန်ခါကျတော့မှမြတ်စွာဘုရားကကိုင်းလိုက်တဲ့လက်ဆန်းနှလုံးဆန်းလိုက်တဲ့လက်ကိုင်းလိုက်သလိုမြတ်စွာဘုရားထံဆင်းရောက်လာတဲ့အချိန်ခံကြတော့မြတ်စွာဘုရားကထိုအချိန်ခံမှာဘာလုပ်နေသလဲဒီနာခောပနာတမယေနဘဂဝါအာနင်းစေနတမတိနာနိတိနောဟောတိဘုရားရှင်နှိမ့်ချိုက်တဲ့နေထိုင်နည်းလေးပဲဒီနာခောပနာတမယေနထိုအခါ၌ကဘဂဝါဘုန်းတော်ချောပါသခင်ဘုရားရှင်သည်အာနင်းစေနတမတိနာအာနင်းဇတမတိဖြင့်နိတိတော်ပရင်သုံးတော်မူလည်းရဲ့ရှိသည်ဟောဒီဖြစ်ပေ၏။ဘုရားရှင်ကလည်းထိုအချိန်ကမှအာနိစ္စတမဘတ်ကိုဝင်စားတော်မူနေပါတယ်။အာနိစ္စတမဘတ်ကိုဝင်စားနေတဲ့ဆရာကဘုရားရှင်အတွက်အာနိစ္စတမဘတ်ကတော့ဘာကိုပြောတယ်လို့မေးတော့ရူပဝဆရသရုဒ္ဓဇန်နဲ့အရူပဝဆရဇန်နေကိုဝိပဒနာရဲ့အခြေပါရကအဖြစ်တမတိထူထောင်ပြီးတော့ဝိပဒနာဘာဝနာကမ္မထံကိုစီးပြန်လျက်အရတ္တဖို့တမဘတ်ကိုဝင်စားတော်မူခြင်းကိုအာနိစ္စတမာတိဖြင့်နေထိုင်နေလို့ဒီလိုဘုရားရှင်အတွက်ဆိုလိုတယ်။ဒီလိုလိုက်တဲ့အချိန်ကကြတော့ဘုရားရှင်ကဒီလိုအာနိစ္စတမာတိဖြင့်စိတ်တည်ဒီဒီကြီးကြီးငင်းငင်းအေးအေးနဲ့နေထိုင်တာကိုထွန်းရတော်တွေကဆက်ရောက်လာတဲ့အချိန်ခါမှာဘယ်လိုကြည့်လိုက်တယ်လဲ။အထာခောတိအထာခောတိသံဘေခုနာဧတတောဟောတိ
ကွေးနဲ့လဲဆန့်လိုက်တယ်လို့ဆန့်နဲ့လဲကွေးလိုက်တယ်လို့ဘုရားရှင်ကရောက်လာတဲ့ဒီဟန်တွေကအဓါကောဒေါကလည်းပိသံဘေကုဏံထိုယံတော်သို့ရဲ့တန်တန်၌ဣတံဧတောပရိဝိဒကောဤတော်သောအကျံစီသည်အဟောတိဖြစ်ခဲ့လေပြီ။ယဟန်ရဲ့တန်တမဒီလိုအကျံစီတစ်ခုပေါ်လာပြီ။ဘယ်လိုလဲ။ကတမေနနုကောဘဂဝါဝိဟာရိနဣတရဟိဝိဟရတိ။ဘဂဝါဘုန်းတော်ကျောင်းစွန်တကောကုန်နှင့်ပြည့်စုံမှုတော်ဖျားရှင်သည်ဣတရဟိဤယခုအခါ၌ကတမေနဝိဟရေနအဘေကဲ့သို့သောနေထိုင်ဤစနေဖြင့်ဝိဟရတိနုခောနေထိုင်တော်မူဖတ်တနီမြတ်စွာဘုရားကုအခါဘယ်လိုနေဤဖြင့်နေထိုင်နေသလဲလှမ်းကြည့်လှမ်းကြည့်အရှင်ဘုရားအရှင်ဘုရားဘယ်လိုနေတဲ့သွားမေးတာမဟုတ်ဘူးနော်ဘယ်လိုနေထိုင်ဤစနေဖြင့်နေထိုင်တဲ့ရင်သုံးနေပါသလဲဆိုတာကိုသူတို့ကပရစိတ်တဝိဇ္ဇရဏအဘိညာဝင်စားပြီးတော့လှမ်းကြည့်လိုက်တယ်ဘုရားရှင်ရဲ့စိတ်အစဉ်တော်ကိုလှမ်းကြည့်လိုက်တဲ့အချိန်ခါကျတော့မြင်ပြီမြင်တော့ဘာဖြစ်လဲအထာဂောတင်သံဘေကုဏဣဒ္ဓလောဟတိအာနိစိနာခောဘဂဝါဝိဟရေနဣတရဟိဝိဟရတိတိသဗ္ဗေဝအာနိစတမာတိနာနိတိတိတုအထာဂောဒုက္ခနတိသံဘေကုဏထိုယံတော်တို့ရဲ့တန်တန်းနှင့်ဣဒ္ဓဧသောပိဝိတကောဤသောသောစိတ်အကြံစီသည်အဟောတိဖြစ်ပေါ်တော်မူခဲ့လေပြီယန္တိရဲ့တန်တန်းမှစိတ်အကြံစီဖြစ်လာပြီဘယ်လိုလဲဣန္ဒရဟိဤယခုအခါ၌ဘဂဝါဘုံတော်၆ပါးသခင်ဖျားခြင်းသည်အာနိစေနဝိဟာရေနအာနိစဝိဟာရခေါ်တဲ့နေထိုင်ဤစနစ်ဖြင့်ဝိဟရတိသရင်သုံးစန္ဒီတော်မူဤဤဤသို့လျင်ဇာနေသို့သိရှိကြလေကုန်မည်။ဩမြတ်စွာဘုရားခုအခါမှာအာနိစဝိဟာရခေါ်တဲ့မတုံမလုံသောစိတ်ဓာတ်ဖြင့်နေထိုင်နေပြီဆိုတာသိပြီ။လောကမှာတုံ့လှုပ်နေတဲ့စိတ်ဓာတ်ကိုဘုရားရှင်ကမနှိမ့်ချက်ဘူးမတုံ့လှုပ်တဲ့စိတ်ဓာတ်ဖြင့်နေထိုင်တာကိုသာဘုရားရှင်ကနှိမ့်ချက်တယ်ခုဒီခါမှာဘုရားရှင်ဒီမတုံ့လှုပ်သောစိတ်ဓာတ်ဖြင့်နေထိုင်ပြီဆိုတာသိတဲ့အတွက်ဘာဖြစ်လဲဣတိဤသောဇဏိတဝတိရှိကြကုန်သည်ဖြစ်ပေသဗ္ဗေဝခန္တိယောသောလောဇောသာလင်းဖြစ်ကြကုန်သောယဟန်တော်တို့သည်အာနိစ္စသမာဓိနာအာနိစ္စသမာဓိဖြင့်နိတိတေသို့တွင်သုံးထိုင်နေကြလေကုန်ပြီမြတ်စွာဘုရားကခုခါမှာအာနိစ္စတမာတိကိုဝင်စားပြီးတော့အာနိစ္စတမာတိဖြင့်နေထိုင်တယ်တို့လဲအာနိစ္စတမာတိဖြင့်နေထိုင်မယ်ဆိုပြီးတော့အလုံးအာနိစ္စတမာပတ်ကိုဝင်စားပြီးတော့နေထိုင်ကြတယ်။အဲ့ဒီနေထိုင်ဤစနစ်ကိုဘုရားရှင်ကအမ္ပတန်ထိချိုက်တယ်။ကြွစီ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 ကွက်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 အဲ့ဒီပုံစံစနစ်ဖြင့်နေထိုင်တာကိုဘုရားရှင်နှိမ့်ချိုက်သလားမနှိမ့်ချိုက်ဘူး။မတုံ့လှုပ်သောညီအေးသောနေထိုင်ဤကိုဘုရားရှင်ကသိနှိမ့်ချိုက်တယ်။နေထိုင်လိုက်တဲ့အချိန်ကကြတော့ယဟန်တွေကလည်းအာနိစ္စတမဘတ်ကိုဝင်စားကြတယ်အာနိစ္စတမဘတ်ဝင်စားတော့တချို့ယဟန်တွေကရူပဝဆရသရုတ်တဇံကိုအခြေခံပြီးတော့ဝိပဿနာဘာဝနာကမ္မဋ္ဌာန်းကိုစီးပြန်ပြီးတော့အရတ္တဖို့တမဘတ်ကိုဝင်စားပြီးတော့နေထိုင်တယ်တချို့ယဟန်တွေကအာဂါသနိစ္စယရဏဇံကိုတချို့ယဟန်တွေကဝိညာဉ်နိစ္စယရဏဇံကိုတချို့ယဟန်တွေကအာဂိစိညာယရဏဇံကိုတချို့ယဟန်တွေကနေဝတိညာနိစ္စယရဏဇံကိုဝိပဿနာရဲ့အခြေပါရကအဖြစ်သမာဓိထရောင်ပြီးတော့ဝိပဿနာဘာဝနာကမ္မဋ္ဌာန်းစီးပြန်ပြီးတော့အရတ္တဖို့သမဘတ်ကိုဝင်စားပြီးနေထိုင်တော်မူကြပါတယ်။ဘာဖြစ်လို့ဘုရားရှင်ကဒီလိုခေါ်တော်မူခိုင်းပြီးတော့ယဟန်နေတကယ်လာတဲ့အချိန်ခါမှာဘုရားရှင်ကသမဘတ်ဝင်စားပြီးငြိမ်းနေရတယ်လေဆိုတော့အကြောင်းရှိပါတယ်။ဒီယဟန်နေရဲ့အစဉ်အတန်းကိုဘုရားရှင်ကသိနေပြီဖြစ်တယ်။ဒီယဟန်နေကိုငါဘုရားသည်ဒီအာနိစ္စသမာဓိဖြင့်သာလင်စီးကြွတဲ့နဲ့ပကတိသောနှုတ်ခွန်းဆက်တာခြင်းဆိုတဲ့စကားမျိုးဖြင့်ရှိပြီးတော့မလို့ဘုရားရှင်ကသိတယ်။ငါဘုရားဒီအကဲ၍ဒီအာနိစ္စတမာတိဖြင့်စီးကြိုနေလိုက်မယ်ဆိုရင်ဒီယန္တိကလည်းငါဘုရားရှင်နှိမ့်ချတဲ့အာနိစ္စတမာတိတီတီကြီးကြီးမတုံမလို့နေထိုင်တဲ့နေ့စဉ်ဖြင့်နေထိုင်ပြီးနေကြလိမ့်မယ်ဆိုတော့ဘုရားရှင်သိတယ်။တရားဖြင့်လှမ်းပြီးတော့ငါဒင်းတို့ကိုနှုတ်ဆက်မယ်ဆိုပြီးတော့ဘုရားရှင်ကဒီတမာတိနဲ့နေထိုင်တာ။ဒုနဲ့တို့တွေ့တဲ့အချိန်ကမှအခုလိုတရားဖြင့်နှုတ်ဆက်တာပိုမကောင်းဘူးလား။ကောင်းရပါလေတရားဖြင့်နှုတ်ဆက်ပြီးတော့နေထိုင်တဲ့ဤစနစ်ကိုသာလင်ဘုရားရှင်ကလည်းနှိမ့်ချိုက်တယ်အဲဒီလိုနှိမ့်ချိုက်တဲ့အခါကျတော့ကဲတပည့်တို့လည်းအဲဒီလိုယဟန်နေလို့နေခြင်းနဲ့ဆိုလို့ရှိရင်တော့ဘာလုပ်ရမလဲဘုန်းကြီးကလည်းအနုမောဒနာတရားဆိုတော့တရားကရှေလို့မဖြစ်တော့ခတ်တူတို့ဟောရတယ်ခတ်တူတို့ဟောလိုက်ပြန်တော့လေခင်ဗျားတို့ဘုန်းကြီးကလည်းပရိဘကနမိတ်ကလေးနဲ့ပဲတရားအဆုံးသတ်သွားတယ်လို့အပြောခံရပြန်တယ်ကဲခက်ပုံကနော်ကဲဒီတစ်ပတ်တော့နည်းနည်းဒီအာနိစ္စတမာတိအကြောင်းလေးဘုန်းကြီးနည်းနည်းဟောကြပါလေနော်ဒီတော့ဒီသမာဓိတွေကိုထူထောင်ဖို့ရန်အဲ့အတွက်ကတိုင်းတစ်ခုကိုတော့အခြေခံရတော့ပါဖြစ်တယ်
ကတိုင်းတကုတ်ကိုအခြေခံမှာဆိုတော့ကတိုင်းကိုသွားတဲ့စနစ်ကတော့ဘုန်းကြီးတို့သင်ပေးတာကတော့များသောအဖြစ်အာနာပါနနဲ့ပဲဖြစ်စေဓကမထမ်းနဲ့ပဲဖြစ်စေသမာဓိတကုတ်ကိုအောင်မြင်တဲ့အချိန်ခါကျတော့မှ32ခုထပ်တာကုပြီးတော့32ခုထပ်တာကနေကတိုင်းကြီးကိုသင်ပေးပါတယ်အဲဒီတော့အာနာပါနနဲ့ပဲသွားခြင်းနဲ့သွားဓကမထမ်းနဲ့သွားခြင်းနဲ့သွားရပါတယ်တဲ့ရင်ကတိုင်းနေကိုပေါ့မယ်ဆိုလည်းရပါတယ်ဒါမိမိနှိမ့်ချိုက်တယ်လို့အထုတ်နှိမ့်ပါတယ်နော်ပြီးတော့အာနာပါနနဲ့အထုတ်မယ်ဆိုလို့ရှိရင်တော့အာနာပါနမှာဝင်လေထွက်လေထိမှုတင်ရှားတဲ့နေရာကနေစိတ်ကလေးစောင့်ကပ်ပြီးတော့လေကိုစောင့်ကြည့်ရတယ်ကြီးလိုက်တဲ့အချိန်ခါမှာစိတ်ကမငြိမ်ရင်တော့ရေတွက်တဲ့နေအသုံးပြုငြိမ်မယ်ဆိုလို့ရှိရင်တော့ရေတွက်တဲ့နေအသုံးမပြုတော့ဘဲနဲ့ဝင်လေထွက်လေအာယုံမှာပဲဘာဝနာစိတ်ကိုညီဝတ်စွာကပ်ပြီးတော့အသက်ရှူနေရင်နေတဲ့အတိုင်းအသက်ရှူမြန်ရင်လည်းမြန်တဲ့အတိုင်းနေလေအစာဆုံးအကုန်လုံးထင်းထင်းရှားရှားသိအောင်ဉာဏ်လည်းအစာဆုံးအကုန်လုံးထင်းထင်းရှားရှားသိအောင်စောင့်ပြီးရှုရတယ်။ရှုလိုက်တဲ့အချိန်ကမှဝင်လေထွက်လေတို့ရဲ့အစာဆုံးအကုန်လုံးကိုထင်းထင်းရှားရှားသိလာပြီဆိုရင်ဒီဝင်လေထွက်လေကိုငြိမ်သက်စေရမယ်ဆိုတဲ့ဥတည်ချက်ဖြင့်ဆက်လက်ပြီးတော့သမာဓိကိုထူထောင်ရတယ်။ငြိမ်သက်အောင်ဆိုတဲ့ဥတည်ချက်ဖြင့်တက်တက်အသက်ရှူနှင်းနှင်းဖြည်းဖြည်းလေးတော့မရှူပါနဲ့။ပုံမှန်ရှူမြက်တာရှူပါ။အဲလိုရှုလိုက်တဲ့အချိန်ကမှသမာဓိကရင့်ကျက်လာပြီဆိုလို့ရှိရင်တော့ဝင်လေထွက်လေကတဖြည်းဖြည်းသင်ဝေ့လာမယ်။သင်ဝေ့လာပြီဆိုလို့ရှိရင်လည်းထင်ရှားအောင်ပြင်းပြင်းပြန်ပြီးတော့မရှူပါနဲ့။ရှူလိုက်ရင်သမာဓိပြန်ပြတ်သွားလိမ့်မယ်။အဲဒီလိုရှူနေရကနေပြီးတော့ဝင်လေထွက်လေရှည်ခြင်းနဲ့ရှည်ပါစေ၊တို့ခြင်းနဲ့တို့ပါစေ၊ရှည်တာကိုအသက်ရှူနှေးတယ်။တို့တာကိုအသက်ရှူမြန်တယ်လို့ခေါ်ပါတယ်။အသက်ရှူနှေးခြင်းနဲ့နှေးမြန်ခြင်းနဲ့မြန်ရှည်ခြင်းနဲ့ရှည်တို့ခြင်းနဲ့တို့ရှင်းရှင်းတို့တို့အစအစအကုန်လုံးထင်ရှားရှားသိအောင်ရှုရကနေတဖြည်းဖြည်းသင်ဝေ့လိုက်ရင်သင်ဝေ့တဲ့လေးမှဘာဝနာစိတ်ကိုညီဝတ်တဲ့ညီဝတ်အောင်ကတ်ထားရတယ်။အထဲဘက်နှခေါင်းရဲ့အတွင်းဘက်လည်းလိုက်မကြည့်နဲ့နှခေါင်းရဲ့အပြင်ဘက်လည်းလိုက်မကြည့်နဲ့။နာတိများဖြစ်စေအထက်နှုတ်ခမ်းဖြစ်စေထိမှုထင်ရှားတဲ့တဏှာကသာစောင့်ကြည့်ပါ။အကရင်ထိတာမရိလည်းအသက်ရှူတာသိနေရင်လည်းလုံလောက်ပါပဲနော်။အဲဒီလေးမှဘာဝနာစိတ်ကိုညီဝတ်စွာကတ်ပြီးထားရကနေပြီးတော့တမာရိကတဏှာကြီးတဏှာကြီးလောက်ထိုင်တိုင်းထိုင်တိုင်းညီဝတ်စွာကပ်ပြီးတီလာပြီးဆိုရင်တော့နမိတ်ဆက်ပေါ်တတ်ပါတယ်။ဝါလာလို့ရှိရင်နမိတ်ကမခိန်ခတ်တဲ့အတွက်ပဂတိလေးမှာပဲစိတ်ကကတ်ထားရတယ်။အဲဒီလိုလေးမှာကတ်ထားရကနေပြီးတော့ဘာဝနာစိတ်ကလေးမှာညီဝတ်တဲ့ညီဝတ်စွာကပ်ပြီးတီလာရင်ဒီလေးသည်နမိတ်အတွင်ပြောင်းသွားပါတယ်။အဖြူကြောင့်များသောအဖြစ်တော့ပေါ်တတ်ပါတယ်။တခြားအယောင်တွေလည်းပေါ်တတ်ပါတယ်။မျိုးကိုရောက်စပြီးပေါ်တဲ့ပုဂ္ဂိုလ်တော့များတယ်အဖြူစပြီးပေါ်တဲ့ပုဂ္ဂိုလ်တော့နည်းပါတယ်ဒါပြင်းနဲ့တမာရီအရှိရှိဘဝတည်းကလိကျက်ခဲ့မှုတဲ့တမာရီအရှင်ဘာကအကောင်းပြီဆိုလို့ရှိရင်တော့မကြခင်အတွင်းမှာပဲဝါကောင်းဆံကိတဆွဆွဖြူနေတဲ့အဖြူကြောင့်တော့မဟုတ်အဖြူတုံးကနှာတိဝမှာကပ်ပြီးနေတတ်ပါတယ်အဲဒီချိန်ကမှဒီအဖြူတုံးတော့မဟုတ်အဖြူကြောင့်မှစိတ်ကဘာဝနာစိတ်ကသွားပြီးကတ်နေတတ်တယ်ကတ်နေရင်တော့မခွန်းနဲ့တော့အဲ့ဒီအဖြူကြောင့်မှပဲဘာဝနာစိတ်ကိုကတ်ပြီးဆက်လက်ပြီးတမာတိထရောင်ခဲ့မယ်ဆိုရင်တောင်ကျွန်းကျဲကဲ့သို့ကြည်လင်တောက်ပနေတဲ့အဆင့်ကုသတတ်ပါတယ်တောင်ကျွန်းကျဲကဲ့သို့ကြည်လင်တောက်ပနေတဲ့ဒီနမိတ်ကိုတဏှာကြီးနှစ်နာရီလောက်စိုက်ကြည့်လို့ရပြီဘာဝနာစိတ်ကဒီနမိတ်မှာကတ်နေပြီဆိုလို့ရှိရင်အဲ့ဒီအချိန်ကမှပရမဇန်ဒုတိယဇန်တတိယဇန်သုတ္တဇန်ဆိုတဲ့ဇန်တွေကိုကုရင်ရပြီအကယ်၍သရုတ်ဇံလောက်အထိဆိုင်ပြီဆိုလို့ရှိရင်တော့သရုတ်ဇံရဲ့ထူးခြားတဲ့အမှတ်ကြောင့်တစ်ခုကတော့အသက်မရှူခြင်းပဲဖြစ်ပါတယ်နော်ဇံရင်ကနှစ်ပါးလည်းရှိတယ်ပရမဇံဒုတိယဇံတတိယဇံတွေကိုလည်းအစဉ်တိုင်းရှူလာတယ်အသက်လည်းမရှူတော့ဘူးဥပကဧကခရာခေါ်တဲ့ဇံရင်ကနှစ်ပါးလည်းတင်းကြာကြာတွေ့ပြီဆိုရင်တော့ဒါသရုတ်ဇံတမာတိခိုင်မီလို့ပြောနိုင်တယ်အဲဒီချိန်ကမှဒီသရုတ်ဇံတမာတိကိုဝတိပေါငါးတာနန်းနင်းအောင်လေ့ကျင့်လိုက်တဲ့အခါခொနကလင်းအောင်ကြီးတွေစွန့်ရင်တစ်ဖြတ်ဖြတ်ပေါ်လာပြီလေယောင်ကြီးတွေကနှလုံးအင်ကိုအခြေခံပြီးတော့ခုနကပြောခဲ့တဲ့စိရိဇယုတ်စိရိဇယုတ်ထဲမှာပါတဲ့တိဇောတကြောင့်ထပ်ဆင့်ပြောပွားတဲ့ဥရိဇယုတ်အဲ့ဒီစိရိဇယုတ်ကလဥရိဇယုတ်ကတိုင်းမှာပါနေတဲ့ဝဏ္ဏတယူပါယုံရဲ့တောက်ပမှုဖြစ်ပါတယ်။အဲ့ဒီလေယောင်ကြီးတွေကညာအနုဘောကြည့်ရင်ကြီးတယ်လို့အပြင်ဘိဒ္ဓလောကအထိပြန့်နှံ့ပြီးထွက်သွားတယ်။အဲ့ဒီအချိန်ကမှမိမိကိုရင်းအစ္ဆဒမှာရှိတဲ့သံဝေမုညေအစရှိတဲ့32ကောဋ္ဌာတအပြင်ဘိဒ္ဓမှာရှိတဲ့32ကောဋ္ဌာတတွေကိုလှန်ရှုမယ်ဆိုရင်ဒီလျောင်းကြီးအကူအညီရတဲ့အတွက်လွန်နဲ့ရှုလို့ရတတ်ပါတယ်။ဣဇ္ဇဒ32ကောဋ္ဌာတဘိဒ္ဓ32ကောဋ္ဌာတတွေကိုအဝဝဆိုရှုပြီးတဲ့အချိန်ခါပေါ့ဘိဒ္ဓ32ကောဋ္ဌာတကိုအယဇဉ်မျက်နှာစွမ်းနိုင်တဲ့မြတ်ဖြန့်ကျက်ပြီးတော့ရှုပါ။ယောက်ျားမိမာပုဂ္ဂိုလ်တ attva ကျွမ်းတဲ့တိရစ္ဆာန်စသည်ဖြင့်မတွေ့တော့ပဲ32ကုဋ္ဌာတအစုအပုံအဖြစ်နဲ့တွေ့ပြီဆိုရင်တော့ဒီအချိန်ခါမှာဘာဝနာတော်မှာဒီတော်လေးအကောင်းလာပြီအဲ့ဒီခါမှာ
စာမင်းကဲ့သို့ညိုတဲ့ကုဋ္ဌာတတစ်ခုကိုအာယုံယူပြီးတော့ညိုယောင်ကတိုင်းပြောင်းလဲရတယ်။ရင်ငယ်သို့မဟုတ်အစီငယ်ကဲ့သို့ဝါရဲကုဋ္ဌာတတစ်ခုကိုအာယုံယူပြီးတော့အဝါယောင်ကတိုင်းပြောင်းလဲရတယ်။သူရဲကဲ့သို့ညီတဲ့ကုဋ္ဌာတတစ်ခုကိုအာယုံယူပြီးအနီယောင်ကတိုင်းပြောင်းလဲရတယ်။အယိုးကဲ့သို့ဖြူတဲ့ကုဋ္ဌာတတစ်ခုကိုအာယုံယူပြီးတော့အဖြူအောင်ကတိုင်းပြောင်းလဲရပါတယ်။သို့တော့ဣဇ္ဇတကုဋ္ဌာတအများကတော့ကတိုင်းပြောင်းခဲ့မယ်ဆိုရင်တမာတိဖြစ်တယ်လို့တော့ဖြစ်တယ်။ဒါပဲနဲ့ဥပစရသမารိအပ္ပနာသမารိမဆိုင်နိုင်ဘူးတဲ့။သောဗိဟိတကုဋ္ဌာတရိယအယောင်ကိုအာယုံယူပြီးရှုမှသာလျင်အပ္ပနာသမารိလို့ခေါ်ဆိုအပ်တဲ့ဇန်သမารိအတ္တိဆိုင်နိုင်တယ်ဆိုပြီးအထက်ကရာများကတော့ရှင်းလင်းတင်ပြထားပါတယ်နော်။အဲဒါကြောင့်အဲ့ဒီဩဒရကတိမြေဆိုကြပါစို့အပြင်မိမိရှိတဲ့နေရာမှာထိုင်နေတဲ့ယောဂီတော်ကောင်းတို့ရဲ့ဥက္ကောင်းဂုဏ်လောက်ယောဂကိုအာယုံနှံ့ယူကြည့်ပါ။အဲ့ဒီဥက္ကောင်းဂုဏ်ရဲ့ဖြူနေတဲ့တဘက်ကိုအာယုံယူပြီးအဖြူဖြူလို့ရှိလိုက်ရင်ကောင်းပြောက်သွားမယ်အယိုးတွေပြောက်သွားပြီးတော့အဖြူအုံဝိုင်းပေါ်လာလိမ့်မယ်။အဲဒီအဖြူအုံဝိုင်းမှာဘာဝနာစိတ်ကိုညီမဆက်ကတ်လိုက်ရင်ကြည်လင်တောက်ပါလာလိမ့်မယ်။ကြည်လင်တောက်ပါလာတဲ့ကမ္မဒီအဖြူကတိုင်းဝန်းကိုအရစင်မြင့်တာတဖြည်းဖြည်းတစတစတိုးချက်ပြီးတော့ဖြန့်ကြည့်ပါ။အရစင်မြင့်တာညာရှိသလောက်ဆက်လက်ပြီးတော့စွမ်းအားရှိသလောက်ဆက်လက်ပြီးဖြန့်လိုက်တဲ့အချိန်ခါမှာကတိုင်းဝန်းကပြန့်သွားပြီးဆိုရင်ဒုကတိုင်းဝန်းတဏီယာမှာဘာဝနာစိတ်ကိုညီမဆက်ကတ်ပြီးတော့ပရမဇန်သမာဓိဒုတိယဇန်သမာဓိတတိယဇန်သမာဓိသရုတ်တဇန်သမာဓိတွေကိုထူထောင်မယ်ဆိုထူထောင်လို့ရပြီ။အဲ့ဒီကတိုင်းတစ်ခုမှာသရုတ်တဇန်သမာဓိလောက်အထိပေါ့ရင်ခုနကဆံမင်ကဲ့သို့ညိုတဲ့ကုဋ္ဌာတကိုအာယုံယူပြီးတော့အညိုယောင်ကတိုင်းလေပုံစံလိုရှုသရုတ်တဇန်သမာဓိပေါ့တယ်။ဒီကဲကဲ့သို့ဝါရဲကုဋ္ဌာတတစ်ခုကိုအာယုံယူပြီးတော့အဝါယောင်ကတိုင်းရှုလေအလန်းတူပဲသရုတ်တဇန်သမာဓိအထိပေါ့နိုင်တယ်။ဒီကဲကဲ့သို့ဤတဲ့ကုဋ္ဌာတတစ်ခုကိုအာယုံယူပြီးတော့အနိယောင်ကတိုင်းရှုလေသရုတ်တဇန်သမာဓိအထိပေါ့နိုင်ပါတယ်။အဲ့ဒီလိုနီလပိတလောဟိတဩဒဒခေါ်တဲ့အညိုအဝအနီအဖြူဆိုတဲ့ကတိုင်းလေးခုကိုသရုတ်တဇံသမာဓိပောက်ပြီးတဲ့ပုဂ္ဂိုလ်ကမြေကြီးတနည်းမှာအဝိုင်းလေးတစ်ခုပြုတ်လို့ပြီးမြေကိုညင်းညာအောင်ချုံးမုံအောင်ပြုတ်ပြန်ပြီးတော့မြေကြီးကိုပထဝီကတိုင်းနမိတ်အဖြစ်နဲ့ယူရင်လဲလွယ်လွယ်ကူကူနဲ့ရတတ်ပါတယ်။ရေရင်းထဲမှာရှိတဲ့ရေကိုသွားကြည့်ပြီးတော့အဘောကတိုင်းနမိတ်ယူလဲလွယ်လွယ်ကူကူနဲ့ရတယ်။မီးတောက်နေတဲ့မီးတောက်တစ်ခုကိုကြည့်ပြီးတော့လဲတေဇောကတိုင်းနမိတ်ယူလွယ်လွယ်နဲ့ရတယ်။ဒီပင်နေမှာတိုက်ခတ်နေတဲ့လေကိုလှမ်းပြီးအလင်းရောင်နဲ့ဩဒရကတဲ့သရုဒ္ဓဇာလောက်ပေါ့အောင်သမာဓိတတော်ပြီဒီလင်းရောင်ကြီးအကူကြီးနဲ့ဒီသစ်ပင်လေးကိုထိုးတိုက်နေတဲ့လေကိုလှမ်းအာယုံယူကြည့်လိုက်ရင်ဒီလင်းနမိတ်လွယ်လွယ်နဲ့တွေ့ပါတယ်။အဲဒီလိုပထမကတိုင်းအဘောကတိုင်းဒီသောကတိုင်းဝါယောကတိုင်းတွေကိုဆက်ပြီးရှုရပါတယ်။ကတိုင်းဝန်ပေါ်လာတဲ့အခါမှာဒီကတိုင်းတွေမှာလည်းသရုဒ္ဓဇာသမာဓိအထိပေါ့အောင်မဆက်ပြီးရှုရတယ်။အလားတူပဲခုလိုမီးရောင်တို့လိုအလင်းရောင်တစ်ခုကိုကြည့်ပြီးတော့လည်းအလောကကတိုင်းရှုသရုဒ္ဓဇာသမာဓိပေါ့အောင်ရှုလို့ရတယ်။တပင်းခွေလေးတစ်ခုပေါ်လေအကောင်းငယ်မိုးသားတိမ်တိုက်ကင်းစင်နေတဲ့ဘက်သစ်ပင်သိရိပ်မရှိတဲ့ဘက်ကိုလှမ်းပြီးတော့ထောင်ပြီးတော့တပင်းခွေအတွင်းမှာရှိတဲ့အာကတအကြအပေါ့ဝင်းဝင်းလေးကိုကြည့်ပြီးအာကတကတိုင်းရှုလဲသရုဒ္ဓဇံသမာဓိအထိပေါက်ပါတယ်နော်အဲဒီလိုသမာဓိနေကောကတိုင်း၁၀ပါးလုံးမှာရအောင်အထုပ်နှိုင်တဲ့တော်ကောင်းတဦးကတချိန်မှာအရူပဇန်ဒီကိုကူးကျင်နေသလိုရှိရင်တော့ယုတ်တည်းရဲ့အပြစ်ကိုနည်းနည်းလေးရှင်းကျင်ရတယ်ညီယုတ်တရားရှိလို့တချင်းဖြချင်းအစရှိတဲ့ဒုက္ခအမျိုးမျိုးတွေနဲ့တွေ့ရတယ်မျက်စိယောဂနာယောဂအစရှိတဲ့ယောဂအမျိုးမျိုးတွေနဲ့တွေ့ရတယ်ခယံဖြေပွားကြရတယ်ဒီယုံတရားသာမရှိရင်ဒီဒုက္ခအမျိုးမျိုးတွေနဲ့မတွေ့နိုင်ဘူးဆိုရုပ်ကိုယွန်ရှာဆက်ဆုပ်တဲ့စိတ်ဓာတ်ဖြင့်ခုနကပထဝီကတိုင်းတို့လိုကတိုင်းတစ်ခုဆိုကြစို့နော်ကတိုင်းဝန်ကအယတ်စင်မင်းနဲ့ဖြန့်ကျက်ပြီးတော့သရုတ်တဇာတမာရီအထိထူထောင်လိုက်ပါထူထောင်ပြီးတဲ့အချိန်ကကြတော့မှဒီကတိုင်းဝန်ရဲ့တဏှာလောက်မှသောမမိမိဉာဏ်ကစွမ်းအားရှိခြင်းလဲခြုံငုံလို့အာကာသကိုတစ်ဖက်သနှလုံးသွင်းရတယ်ခြုံငုံလို့နှလုံးသွင်းလို့အောင်မြင်မှုမရရင်တော့ကတိုင်းဝန်အလဲကောင်တဏှာလောက်မှစိုက်ပြီးတော့အာကာသအကြအဘောက်ရှိလျက်လို့အာယုပိအာကာသအကြဘောက်ကိုတစ်ဖက်သနှလုံးသွင်းရတယ်ပဂတိသောလင်မောင်းတို့ဘာတို့ကိုကြည့်လိုက်ရင်တစ်စင်းသေးလို့ထင်ရတော့လဲဒီဒီချာချာကြည့်လိုက်တဲ့အခါမူးညင်းဘောက်ကလေးတွေရှိတယ်လို့ဒီကတိုင်းဝန်မှလဲအကြအမောက်ရှိလျက်လို့အာယုံပြီးတော့ဒီအာကာသကိုမြင်အောင်ထိုးဆက်လိုက်တဲ့အချိန်ခါမှာတဖြည်းဖြည်းအာကာသအကြပေါက်တွေ့လာပြီ။အဲဒီအာကာသအကြအပေါက်တွေ့လိုက်တဲ့အချိန်ခါကျတော့မှဒီအာကာသအကြအပေါက်ကိုတစ်ပတ်သားနှလုံးသွင်းပြီးတဖြည်းဖြည်းဖြန့်လိုက်ရတယ်။အာကာသကျပြန့်လာသည်နဲ့ဒီပိုင်းတည်းတည်းပထဝီကတိုင်းဝန်ကတဖြည်းဖြည်းနောက်ဆုတ်ပြီးတော့ပျောက်သွားတယ်။နောက်တော့အာကာသကြီးလွှမ်းခြုံသွားတဲ့အခါပထဝီကတိုင်းလည်းလုံးလုံးပျောက်သွားတယ်။ပျောက်သွားတဲ့အချိန်ခါကျတော့မှဒီအာကာသမှာဘာဝနာစိတ်ကိုညှောစွာကပ်ပြီးထားရတယ်။တဏှာဤတဏှာဤကံလောက်ငြင်းပြီဆိုရင်အဲ့ငြင်းနေတဲ့စိတ်ကိုပြန်ကြည့်လိုက်ရင်ဥပ္ပကဧကဂရခေါ်တဲ့ဇင်္ဂနပါသင်္ချာရှိနေတဲ့အာဂတနိစ္စရဏဇန်စိတ်ဖြစ်တယ်ဆိုတော့ယောဂိကသဘောပေါက်ပါတယ်နော်အဲ့ဒီအာဂတနိစ္စရဏဇန်ကိုအရှုကအယုံထပ်ပြီးတော့
ဝိညာဏဝိညာဏလို့ယူလိုက်ရင်တော့ဝိညာဉ်ဉာဏ်ရဏဇံကိုရမယ်ဝိညာဉ်ဉာဏ်ရဏဇံစိတ်ဖြစ်နေတဲ့အချိန်ကမှဒီအာကာသဉာဏ်ရဏဇံစိတ်ရဲ့မရှိမှုသဘောကိုအာညူပြီးတော့နတ္တိကိဉ္စီလို့ယူခဲ့မယ်ဆိုရင်တော့အာကိစဉ္ရဏဇံကိုပေါက်မယ်တခါတည်းအာကိစဉ္ရဏဇံကိုအရှုကအယုံထားပြီးတော့ဣဒံတန္တဣဒံပဏိတံဤဝိညာဉ်သည်ဉာဏ်သက်ဤဝိညာဉ်သည်မမြတ်ဤလို့ယူခဲ့မယ်ဆိုရင်တော့နိဝတိညာနတ္တိရဏဇံတိပေါက်မယ်ပါတယ်အဲဒီလိုသမဘာရှင်ဘာမှာပထဝီကတိုင်းမှာပေါ့ရင်ကြံနေတဲ့ကတိုင်းနေမှာလည်းဆက်လက်ရှုလို့ရပါတယ်သို့တော့အာကန္တကတိုင်းတစ်ခုကတော့မူလတည်းကအာကန္တဖြစ်နေတယ်အာကန္တကိုထပ်ပြီးတော့အာကန္တမြင်အောင်ရှုလို့မရတဲ့အတွက်အာကန္တကတိုင်းကတော့အရူပဇံကုလို့မရဘူးဆိုပြီးတော့အထက်တန်လေးနေအထက်ကရမအတိအကျဖွင့်ထားပါတယ်နော်အဲဒီတော့ကတိုင်း၉ဘာကနေပြီးတော့အရူပဇံကုရင်ကုလို့ရတယ်အဲဒီလိုအရူပဇံအတိနိဝတ္တဉာဏ်နဲ့ရဏဇံအတိသမာဓိထူထောင်ထားနိုင်တဲ့ယောဂီသရောကံတဦးကဒီသမာဓိကိုအခြေခံပြီးတော့ဓာကြီးလေးပါးကိုဥဒေရွေယုတ်ရားတိသိသိရတယ်နော်ပထဝီအဘောဒိသောဝါယောခွဲတဲ့ဓာကြီးလေးပါးကိုခန္ဓာကိုယ်မှာမြင်အောင်စပြီးရှုရတယ်ရှုလိုက်တဲ့အချိန်ကမှလည်းအဲ့ဒီဓာလေးပါးဖြင့်သမာဓိထူထောင်လိုက်ရင်အကြည်လေးပေါ်လာမယ်အကြည်မှဆက်ပြီးတော့အာကန္တမြင်အောင်ဆက်လင်မယ်ဆိုရင်ကလအမှုန်လေးတွေ့မယ်အဲ့ဒီကလအမှုန်နိုင်မှဓာလေးပါးကိုမြင်အောင်စိတ်နိုင်ပြီဆိုလို့ရှိရင်တော့ရုပ်ပရမနေကုစတိပြီဒါကလတ္တိမှာဓာလေးပါးကိုမြင်အောင်ရှုနိုင်လို့ယုတ်ပရမဇတိပြီဆိုရင်ကျန်နေတဲ့ဝဏ္ဏကန္တရတ္တဩဇာအစရှိတဲ့ဥပါဒယုတ်တွေကိုဆက်ပြီးရှုရတယ်။ထိုဘုံတရုပ်ဥပါဒယုတ်တွေကိုဆက်လိုက်ပြီးရှုနိုင်တဲ့ယောဂီသရောကံကထိုယုတ်တရားတွေကိုအာယုံ၍ယုတ်တရားကိုမိတွေ့ပြီးဖြစ်ပေါ်နေတဲ့နန္တရားတွေကိုဆက်လက်သိသိရတယ်။ဇာနန္တရားတွေကိုလည်းဆက်လက်ပြီးသိသိရပါတယ်။ဒီယုတ်တရားနန္တရားတွေဒီဘာကြောင့်ဖြစ်တယ်ဆိုပြီးအကြောင်းတရားတွေကိုတဆင့်တပြီးရှာဖွေရတယ်။အဓိကပြုစုပြည့်တွင်ခဲ့တဲ့ဝိဇာတနာဥပဒံတိက္ခာရကံအစရှိတဲ့အကြောင်းတရားတွေကိုလှမ်းမျှော်ပြီးတော့မြင်အောင်ကြည့်ရပါတယ်။အဓိကပြုစုပြည့်တွင်ခဲ့တဲ့ဝိဇာတနာဥပဒံတိက္ခာရကံဒီကိုဘယ်လိုလုပ်ရှုမလဲလို့မေးရင်လည်းအဲ့ဒါကတော့တရားထဲမှာစုံအောင်ထည့်ဟောဖို့တော့တိတ်မလွယ်ဘူးနော်။လက်ရှိရုပ်နာနေကနေစပြီးအတိဘက်ကိုတားဆိုပြီးရုပ်ဒီနာနေကိုသိသိလို့အမိဝန်းနဲ့ကရလယေကြီးစိုက်တဲ့အခါကရလယေကြီးမှတည်ရှိတဲ့ရုပ်နာနေကိုသိသိနိုင်ပြီဆိုလို့ရှိရင်တော့ဟိုဘက်အတိဘောမှာတည်ရှိခဲ့တဲ့အနိကဆုံးသေကဏိကာလမှာသို့မဟုတ်သေနေစေအချိန်ကာကာလမှာဖြစ်ပေါ်နေတဲ့ယုံနာနေကိုတဆင့်တဲ့မြင်အောင်သိသိရပါတယ်။သိသိလိုက်မယ်ဆိုလို့ရှိရင်အဲ့ဒီအချိန်ကာမှာသေကဏိကာလမှာဘဝတစ်ခုကိုအကျိုးပေးတော်မဲ့ပုဂ္ဂိုလ်တပုဂ္ဂိုလ်ကြီးရှိခဲ့မယ်ဘဝဆင့်ရန်ရှိနေတဲ့ပုဂ္ဂိုလ်မှန်ရင်မရဏတဏ္ဍာဇောကဇောမရဏတဏ္ဍာဇောအခိုက်မှာကံကမ္မနမိတ်ဂရိနမိတ်ခေါ်တဲ့နမိတ်၃မျိုးတည်းကတစ်မျိုးမျိုးထင်မြင်ဓမ္မတာဖြစ်ပါတယ်။အဲ့ဒီဓမ္မတာအလျောက်ကံကမ္မနမိတ်ဂရိနမိတ်သုံးခုတစ်ခုကိုတွေ့ပြီဆိုရင်ထိုနမိတ်သည်အကျိုးပေးမဲ့ကံရဲ့စွန့်ရင်တတ္တိကြောင့်ပေါ်လာတဲ့နမိတ်ဖြစ်ခြင်းကြောင့်အကျိုးပေးမဲ့ကံကိုလှမ်းပြီးရှာဖွေလိုက်ရင်လွယ်လွယ်နဲ့တွေ့တတ်ပါတယ်။အကျိုးပေးမဲ့ကံကိုလွယ်လွယ်နဲ့တွေ့တယ်စွန့်လှနေရင်လည်းစွန့်လှတဲ့အာယုံထင်းနေတတ်တယ်တန်ငန်းလှရင်လည်းတန်ငန်းလှတဲ့အာယုံဒီနေ့အလူရှင်များတို့လိုပေါ့လေဒီနေ့ဒါဘုရားမှုရှိတဲ့တန်ဃာတော်တို့နေလည်းကွာရှင်ယောဂီလူယောဂီပရိသတ်အဘောတော်ကောင်တွေကိုစွန့်နေလှရမ်းနေဆိုရင်ဒီဆွမ်းလှူနေတဲ့ကံကအကျိုးပြတော့မယ်ဆိုရင်ဒီကံဒီကာလမှလည်းအတိတ်တစ်ဖန်ပြန်ပြီးဆွမ်းနေလောင်းလှူနေရတဲ့အယုံတွေပေါ်ခြင်းနဲ့ပေါ်တတ်တယ်ဒါကံအယုံထင်တယ်လို့ခေါ်ပါတယ်။သို့မဟုတ်အလှူကံပုဂ္ဂိုလ်အယုံတွေသို့မဟုတ်လှူဘဝတ္ထုအယုံတွေထင်နေတတ်ပါတယ်ကာမနမိတ်တိလို့ခေါ်တယ်။အဲဒီလိုအယုံတွေထင်လာပြီးသလို့ရှိရင်တော့ဒီကောင်းမှုကုသိုလ်ပြုနေတဲ့ပုံနေဉာဏ်နဲ့မှအထိတ်ခေါက်ပေါ်တတ်ပါတယ်။ပေါ်လာလို့ရှိရင်ဒီကောင်းမှုကုသိုလ်ပြုနေတဲ့အချင်းခံမှာဖြစ်ပေါ်နေတဲ့ပေါ်မှာပြောင်းပြီးတော့ deliver set ရှုရတယ် deliver set ရှုလိုက်တဲ့အချိန်ခါမှာကလအမုံနေတွေ့ရင်အဲ့ဒီကလတွေ6ဌာန42ခွတ်တာလှည့်လည်တက်ခွဲပြီးတော့အတုသဖြင့်နှလုံးအိမ်မှာတည်ရှိတဲ့54မျိုးသောရုပ်တွေကိုဥစ္စာပေးသိသိရပါတယ်အဲ့ဒီရုပ်တွေသိသိပြီးတဲ့အချိန်ခါမှာဟရိယဝတ္ထုကိုတစင့်တဲ့သိသိပြီးတော့ဟရိယဝတ္ထုကိုမိကျွယ်ဖြစ်ပေါ်နေတဲ့အင်းရှင်ဘွေမနောအကြည်ကိုလှမ်းမိအောင်ဖန်ရတယ်အင်းရှင်ဘွေမနောအကြည်ကိုမိအောင်ရှုနိုင်လို့ရှိရင်တော့အဲ့ဒီဘွေမနောအကြည်လေးကဝိနည်းစိတ်တို့ရဲ့ကြိုးကြကြိုးကြကာလမှာဖြစ်နေတာဖြစ်တော့ဘဝင်မနောအကြည်လေးကိုမသေးခင်ဘက်ကိုလိုက်ပြီးကြည့်လိုက်သေမဲ့ဘက်ကိုလိုက်ပြီးကြည့်လိုက်အဲ့ဒီလိုကြည့်လိုက်မယ်ဆိုရင်ဘဝင်မနောအကြည်ချမ်းမှာဖြစ်ပေါ်သွားတယ်ဒီဝိနည်းစိတ်အစဉ်လေးတွေကိုတင်းကြည့်လို့ရတယ်ဘာစုတွေတောင်းနေတယ်ဆွန်းလုံးတဲ့အချိန်ကမှဘာစုတွေတောင်းနေတယ်ပေါ်လာတယ်ယောက်ျားဖြစ်ပါစေယဟန်ဖြစ်ပါစေနတ်ဖြစ်ပါစေလူဖြစ်ပါစေစသည်ဖြင့်ဒီလိုစုတောင်းပန်းထွက်နေတဲ့စိတ်ဓာတ်မြုပ်ကိုင်းရှိနေတဲ့စိတ်ဓာတ်ကလေးတွေပေါ်လာတယ်လူယဟန်လိုအတိမားနေတဲ့သဘောကအဝိဇ္ဇာသူဘောကိုတွေ့တဲ့သဘောလေးကတဏ္ဏစိတ်ကပ်ပြီးဆွေးနေတဲ့သဘောကဥပါဒံယေဝိဇ္ဇာတဏ္ဏဥပါဒံခြံရံပြီးတော့လူဖြစ်ပါစေယဟန်ဖြစ်ပါစေလို့စ
စုတော်ပန်ထားလိုက်တဲ့အတွက်လူဘယဟဘကိုတွေ့တဲ့တက်မဲ့တဲ့သဘောလေးကတဏှာစိတ်ကဆွဲတဲ့သဘောကဥပါဒံဒီဝိဇ္ဇာတဏှာဥပါဒံသုံးခုခြံရပြီးတော့မှဆွမ်းလောင်းလှူခြင်းဆိုတဲ့သင်္ခါရကံဒီကိုပြုစုပြထောင်လိုက်တယ်။ဒုသင်္ခါရကံဒီလည်းအနိစ္စတရားဖြစ်တော့ဖြစ်ပြီးတာနဲ့ပြတ်သွားတော့တစ်ချိန်မှာအကျိုးပေးမဲ့ကံမှန်ခဲ့လို့ရှိရင်တော့သူကယုံနာအစဉ်မှာမိမိမျော်လင့်တောင့်တနေတဲ့လူဘယဟဘကိုရရှိစေနိုင်တဲ့လူဘနတ်ဘဆိုတဲ့ခန္ဓာ၅ပါးကိုရရှိစေနိုင်တဲ့ကမ္မတ္တိဆိုရင်လေးကိုမြှုပ်နှံပြီးမှချုပ်သွားတယ်။အဲဒီဆိုရင်လေးကကမ္မတ္တိကံဖြစ်ပါတယ်။အဲဒီကံကိုမိအောင်ရှာဖွေပြီးတော့ဒီကံကြောင့်ပရိသန္ဓေအမိဝန်းနဲ့ကလယေခြင်းပရိသန္ဓေအခိုက်မှကမ္မဇ္ဇယုတ်တည်းပရိသန္ဓေနန္တရားတွေဖြစ်မဖြစ်ကိုအကျဉ်းကြီးအဖမဆန်းစစ်ကြည့်ရတယ်ဖြစ်ပြီဆိုတာတွေ့တော့ဒါပြစ္ဆေပရိကညာစတင်ပြီးတော့ရရှိပြီဖြစ်ပါတယ်အဲဒီလိုအကြောင်းတရားတွေကိုတစ်ဆင့်ပိုက်ဆိုင်တက်ပြီးတော့သိကြည့်ရပါတယ်နော်အကြောင်းတရားတွေသိကြည့်ပြီးတော့မှအကြောင်းတရားတွေကတရုပ်နန္ဒီကိုအနိစ္စဒုက္ခအနတ္တလက္ခဏာ၏သုံးတန်တင်ပြီးတော့တွင်ကြီးဝိပဿနာရှုရတယ်ဝိပဿနာဉာဏ်ဤဖြင့်ကြည့်ရှိလိုက်တဲ့အချိန်ကမှမိမိတို့ရဲ့ဝိပဿနာဉာဏ်ရဲ့စွမ်းအားရှင်းသောအနုဘောအဘောအခြေတည်ပြီးတော့နောက်ဆုံးဘာဖြစ်သွားမလဲမဉ္ဇဉ်ဖွဉ္ဇဉ်နေအစဉ်စဉ်ပေါ်လာတဲ့အခါအရတ္တမေအရတ္တဖို့ဆိုက်ပြီဆိုကြတော့နော်အဲ့ဒီရဟန်းတော်တွေကအရတ္တမေအရတ္တဖို့ဆိုက်တဲ့အဋ္ဌိပေါ်မြန်ထားပြီလည်းဖြစ်တယ်အရုပဇံနေယူပါဝစရသရုဒ္ဓဇံနေအရုပဇံတို့ကိုအခြေခံပြီးတော့အရတ္တဖို့တမဘတ်ကိုဝင်စားနိုင်တဲ့စွမ်းအားလည်းရှိစွမ်းအားရှိခြင်းကြောင့်ဒီတမဘတ်ကိုအာနိဉ္ဇတမဘတ်ဆိုပြီးဒီလိုခေါ်တယ်အာနိဉ္ဇတမာတိလို့လည်းခေါ်တယ်ဒီတမာတိကိုအာနိဉ္ဇတမာတိလို့လည်းခေါ်တယ်ဘာကြောင့်လဲသင်္ကြန်ပဲတရားတွေကလာပြီးလှုပ်ချောက်ကြခဲ့မယ်ဆိုလို့ရှိရင်နည်းနည်းမှတုံလုံးမှုမရှိဘူးမတုံလှုပ်သောစိတ်ဓာတ်ဖြင့်နေနိုင်တဲ့စွန့်အင်းအဲ့ဒီနေထိုင်နည်းကိုဘုရားရှင်ကနှိမ့်ချတယ်ငါဘုရားဒီညမှာဒီလိုနေတယ်လို့ငါဘုရားကိုလာပြီးဖူးမြော်နေတဲ့ဒီယဟန်900လကလည်းငါဘုရားနေထိုင်တဲ့ကဲ့သို့နေထိုင်ကြပါလို့တရားဖြင့်ဘုရားရှင်ကစီကြွနှုတ်ဆက်တယ်အဲ့ဒီလိုနှုတ်ဆက်လို့တဲ့စိတ်ဓာတ်ရှိပြီဆိုတာကိုဒီယဟန်900ကသိတယ်။ဒါပေမဲ့အနမ်းမှမသိတဲ့ကိုရောတစ်ပါးရှိတယ်။အဲ့ဒါကဘယ်လိုလဲ။အရှင်အနန္တကုရောမြတ်ဖြစ်ပါတယ်နော်။အရှင်အနန္တကုရောမြတ်ဖြစ်တော့အရှင်အနန္တကုရောမြတ်ကလည်းယဟန်တွေကညဉ့်ဦးရန်ခတ်စောစောလေးမှရောက်ရှိလာကြပါတယ်။ရောက်ရှိလာတဲ့ကြတော့ဘုရားရှင်ရဲ့အလိုဆန္ဒတော်ကိုသိရှိတဲ့အတွက်ယဟန်တော်900ကလည်းဘုရားရှင်ကိုကြောပြီးတဲ့အချိန်ခါမှာတင့်တယ်လျောက်ပါတဲ့နေရာမှာထိုင်ပြီးဘုရားရှင်နှိမ့်ချိုက်တဲ့နေထိုင်နည်းစနစ်ဖြစ်ပင်အာနိဉ္ဇတမဘတ်ရူပဝစရသရုဒ္ဓဇာနဲ့အရူပဇာနေကိုအခြေခံပြီးတော့ဝိပဿနာဘာဝနာကမ္မထာနေစီးပြန်လျက်အရတ္ထဖို့တမဘတ်ကိုဝင်စားပြီးတော့ငြင်းငြင်းသက်သက်ပဲနေထိုင်နေဘုရားရှင်နှိမ့်ချိုက်တဲ့နေထိုင်နည်းစနစ်ဖြစ်ဘုရားရှင်ကိုတို့တရားနဲ့ပူဇော်မယ်ဆိုတဲ့ဥတည်ချက်ဖြင့်နေထိုင်သတင်းသုံးနေခြင်းဖြစ်တယ်အဲဒီလိုသတင်းသုံးလိုက်တဲ့အချိန်ခါမှာညဉ့်ဦးရကလွန်သွားပြီညဉ့်ဦးရန်လွန်သွားလိုက်တဲ့အချိန်ကညဆင်းနေကြီးလောက်ရောက်ပြီဆိုကြသနော်အဲ့ဒီအချိန်ကကြတော့မှရှင်အနန္ဒကရောမြတ်ကနေရမတ္တလဝတ္တဘက်ပကုန်းထံမှာဧကတိတင်ပြီးတော့မြတ်စွာဘုရားရှိရာဘက်လက်အိုချီးပြီးတော့မြတ်စွာဘုရားကိုလျှောက်ထားတယ်ဘယ်လိုလျှောက်ထားလဲအဖိကန္တာဗန္တိရတ္တိနိခန္တောပထမောယမောစိရနိသိဏအကန္တုကဘိက္ခုပတိသမ္မောတတုဗန္တိဘဂဝအကန္တုကေဟိဘိက္ခုဟိအဘိကန္တာအလွန်နှစ်လုံးဝဲကောင်းလာတော်ရတ္တိညင်းအခါဒီကအဘိကန္တာကြောလွန်လွန်မြောက်ရွံ့သွားပြပါပြီမြတ်စွာဘုရားဒီကဒီညကဲယောဂီတွေမေးလိုက်ရအောင်မယ်ခုလိုတိတိစိစိနဲ့တော်တဲ့တောင်းနဲ့တရားဘာဝနာတွေနားကြားနေတဲ့အထုတ်နေတဲ့နှစ်သက်ဖို့ကောင်းတဲ့ညတက်ခုမဖြစ်ဘူးလားဖြစ်နေတယ်နှစ်သက်ဖို့ကောင်းတဲ့ညတက်ခုဖြစ်အောင်ဘယ်သူကတီးထောင်ဖန်ဆင်းနေကြတယ်လဲမိမိတို့ဘာဘာမိမိတို့ဘာသာမိမိတို့တီထောင်ဖန်ဆင်းမှရနိုင်တယ်မနစ်တဲ့ဘက်ကောင်းတဲ့ညတကုဖြစ်အောင်လဲမိမိတို့ကတီထောင်ဖန်ဆင်းမယ်ဆိုရင်မဖြစ်နိုင်ဘူးလားဖြစ်နိုင်တယ်မသိန်းတမ်းမှာတငါသေးတွေငါလူတဲ့ပုံစံနဲ့ကြွက်စီကြွက်စီလုပ်နေမယ်ဆိုရင်ဒီညတွေနှစ်တဲ့ဘက်ကောင်းတဲ့ညတကုဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးနော်ခုလိုအာနိသတမပတ်နေကိုဝင်စားပြီးတော့မတော်မလို့သောစိတ်ဓာတ်ဖြင့်နေထိုင်မယ်ဆိုလို့ရှိရင်တော့နှစ်တဲ့ဘက်ကောင်းနေတဲ့ညတညမဖြစ်ဘူးလားဖြစ်နေပြီနော်ဒါကြောင့်အလွန်နှစ်သက်ဖွယ်ကောင်းတဲ့ညတညတော့လွန်သွားပြီမြတ်စွာဘုရားပထမယမောညင်းရဲ့ပထမယန္တိကနိခန္တောကြောလာလွန်မြောက်ရွတ်သွားပါပြီမြတ်စွာဘုရားဗန္ဒီဘုံတော်နေဝန်ထွန်းနေတော့ပါတော်မူပါပြီတော်မြတ်စွာဘုရားရတ္တိညင်းအခါတိကအဘိက္ခန္တာအလွန်နှစ်လိုပဲရှိလာပါပြီပထမယမောပထမညင်းဝန်ယန္တိကနိခန္တောကြောလာလွန်မြောက်ရွတ်သွားပါပြီမြတ်စွာဘုရားအကန္တုကဘိက္ခုအကန္တုကယန္တောတို့သည်လည်းပဲစိရနိသိဏကြာမြင့်စွာထိုင်၍တရင်သုံးနေကြပါကုန်သည်မြတ်စွာဘုရား။ဗ
Andi Bundo Niotuni Dovaro Mubabi Domia Sofia. Gawa Buno Choba de Gimpiagini, Agandu Gahi, Bigui, Agandu Gayando Doni. But it's Namo de Du. Let the give you one yosa, the Gabion so no set of Muba, Yasofia. Piaginga, no Marcello, Sianaga, Jarega, and Nikeni. No Zagoya, I do a tabby, Leotel. Leotel, the Piagin Baga, Bapitle. In Odi Bagawa Doni, Hodi Bandi, Eon Ido Ode Sianaga Guru Yaga, Leotaka, this is the Bagawa Bono Choba, the Gabiagini. Don't need this, so I need to train here. See the hotty chicken lady, Piagin Bama, Mabio, Sabi, did this is even needed. You handle a little city, Vanivian, eh? She and a machine, We Gandamandi and the Nikando, Mizzi Moya, Vasira, Nidina, Agandu Gabiku. But if Dambo, the Dubandi Bagawa, Agandu Gahi, Bikui. Pandi, Bondo, Niwantoni, Dogoro, Mubabi, Domia Sofia. Radini Akadiga, Viganda, Lone Hilo, Vasila, Babi, Mizzi Moya, Mizzi Mayandiga, Nikando, Jola, Lumyo, Doga, Babi, Miasofia. Mizzi Mayan, Dilado, Lone Hilo, Gone in the Pajon, eh? မတော်မလို့သောစိတ်ဓာတ်ဖြင့်ညီဝတ်စွာထိုင်ပြီးတော့နေကြတယ်ညီလိုက်ရရင်လည်းစိတ်အေးချမ်းတယ်နေထိုင်နေတဲ့ပုဂ္ဂိုလ်ဤအတွက်ကတော့အစဉ်အမြဲမအောင်ဖြစ်တဲ့အာနိသတ္တမာတိလို့ခေါ်ဆိုအပ်တဲ့အရတ္တဖို့သမဘဂဝိဇ္ဇန်တိတဲ့အတွက်ချမ်းသာဒုက္ခကတော့ပြောဖို့မလိုတော့ဘူးဖူးမြော်လိုက်ရတဲ့ဘေးကပုဂ္ဂိုလ်ဤအတွက်လည်းအေးချမ်းဖို့မဖြစ်ဘူးလားဖြစ်နေတယ်ဖြစ်လို့ ဖျားရှင်နေကြတဲ့ကောင်းသောနေထိုင်နည်းစနစ်ဖြင့်မတုံးမလုံသောစိတ်ဓာတ်ဖြင့်နေထိုင်ကြလို့သိပြီးတော့ကောင်းတယ်နော်ဒါကြောင့်ဒီညကအလွန်နှစ်သက်ဖွယ်ကောင်းနေတဲ့ညတစ်ခုဖြစ်တယ်ဗန္ဒီဘုံတော်နေဝန်ထွန်းလင်းတောက်ပါတော်မူပါပြီတော့မြတ်စွာဘုရားရတ္တိညအခါတိကအဘိကန္တာအလွန်နှစ်လိုပဲရှိလာပါပေ၏မိဇိမောယမောမိဇိမယန္တိကနိခန္တောကျော်လွန်လွန်မြောက်၍တောက်ခဲ့ပါပြီမြတ်စွာဘုရား အာဂန္တုကဘေကုအာဂန္တုကယဟန္တောတို့ဒီကစိရနိဒိဏာကြမြင့်စွာထိုင်၍တရင်တော်တော်မူလျက်ရှိကြပါကုန်သည်မြတ်စွာဘုရားဗန္ဒီဘုံတော်နေဝန်ထွန်းလင်းတောက်ပါတော်မူပါပြီတော့မြတ်စွာဘုရားဘဂဝါဘုံတော်ချုပ်ပါတဲ့ခင်ဖျားရှင်သည်အာဂန္တုခင်ဟိဘေကုဤအာဂန္တုကယဟန္တောတို့နှင့်ပဋိသမ္မောတတုနှစ်သက်ကြီးပြောဝမြောက်စွာပြောဆိုနှုတ်ဆက်တော်မူပါမြတ်စွာဘုရားမြတ်စွာဘုရားညင့်ကတော့သိပြီနှစ်သက်ဖွယ်
ဖျားအာဂန္တုကယံတော်တို့ထိုင်နေရတာလေအလွန်ကြမ်းကြောက်သွားပြီဖြစ်တယ်။ဒါကြောင့်မြတ်စွာဘုရားသည်အာဂန္တုကယံတော်တို့နှင့်နှစ်သက်ကြည်ပြီးဝမ်းမြောက်စွာပြောဆိုနှုတ်ဆက်တော်မူပါမြတ်စွာဘုရားဆိုပြီးတော့တင်ပြလျောက်ထားတယ်။အရင်ချင်းကမှလည်းဒုတိယအချင်းမြတ်စွာဘုရားဘာမှအမေးမရှိဘူး။စိတ်စိတ်ပဲဆက်ပြီးတော့သတင်းသုံးတော်မူတယ်နော်။တတိယအကျင့်ရှင်အနေနဲ့ကုရုမြတ်ကထပ်ပြီးလျှောက်ထားပြန်တယ်။ဘယ်အချိန်ခါမှလဲနေရုံတက်လာပြီ။နေရုံတက်လာတဲ့အချိန်ခါကျတော့မှလဝက်တက်ဘက်ပကုန်းထဲမှာဧကတိလေးတင်ပြီးတော့ဘုရားရှင်ရှိရဘက်လက်အိုချီးပြီးတော့အဖေကန္တပန္တိရတ္တိနိခန္တောပစ္စည်းမောရမောဥဒ္ဒသတ္တောအရုဏောနန္ဒီမုခိရတ္တိစိရနေတိနာအာဂန္တုကဘိက္ခုပရိသမ္မောတတုဗန္တိဘဂဝါအာဂန္တုကဟိဘိက္ခုဟိဗန္ဒီဘုဒ္ဓနေဝထွန်းလင်းတောက်ပါတော်မူပါပြီတော်မြတ်စွာဘုရားဓတိညေအခာတိကအဘိက္ခန္တအလုံးနှစ်လိုပဲရှိလာပါပေသည်မြတ်စွာဘုရားပစ္စည်းမောယံမောနောက်ဆုံးပစ္စည်းမယန္တိကနိခန္တောကြောလောလွန်မြောက်၍တောခဲ့ပါပြီမြတ်စွာဘုရားအရုဏောနေအရုံတိကဥဒ္ဒတတောတက်ပေါ်၍လာခဲ့ပါသည်မြတ်စွာဘုရားနန္ဒီမုခိရတ္တိညအခာတိကနန္ဒီမုခိနှစ်သက်မြန်လို့ဘွယ်ရာမျက်နှာရှိတဲ့ညအခာဖြစ်ပါသည်မြတ်စွာဘုရားအာဂန္တုကဘိက္ခုအာဂန္တုကယဟန္တောတို့တိကစိရနိသိနာကြာမြင့်စွာထိုင်၍သတင်းသုံးလျက်ရှိကြပါကုန်သည်မြတ်စွာဘုရားဗန္ဒီဘုန်းတော်နေဝထွန်းလင်းတောက်ပါတော်မူပါပြီတော်မြတ်စွာဘုရားဘဂဝါဘုန်းတော်၆ပါးသခင်ဖျားရှင်သည်အာဂန္တုကဟိဘိက္ခုဤအာဂန္တုကယဟန္တောတို့နှင့်ပရိသမ္မောတတုနှစ်သက်ကြည်ပြူနှုတ်ဆက်စကားပြောကြတော်မူပါမြတ်စွာဘုရားမြတ်စွာဘုရားညင့်ကအလွတ်နှစ်သက်ခဲကောင်းပါれပစ္စည်းမယံလဲကြောလာလွံ့မြောက်ပြီးသွားပြီးဖြစ်ပါれနေရုံလဲတက်လာပြီးဖြစ်ပါれနှစ်သက်မြန်နိုးခွေကောင်းတဲ့မျက်နှာရှိတဲ့ညာလဲပြီးဆုံးသွားပြီးဖြစ်တယ်ဒါကြောင့်
အာဂန္တုယဟန်တော်တို့ကလည်းကြံမြင့်စွာထိုင်နေရပြီဖြစ်တယ်။အာဂန္တုယဟန်တော်တို့နဲ့အတူတကွဘုရားရှင်သည်နှုတ်ဆက်စကားဝမ်းမြောက်စကားပြောကြတော်မူပါမြတ်စွာဘုရားဆိုပြီးတော့တင်ပြထောက်ထား။အဲ့ဒီခါကြတော့မှဘုရားရှင်ပါမင်းရှိလေ။အထာဂောမကဝါတမ္မာတမတိမဟုတ်တဲ့တော်ဝအတ္တမန္တအနန္တအမန္တေတိ။အထာဂောထိုခန္ဓာမကဝါဘုန်းတော်ချုပ်ပါတဲ့ခင်ဘုရားရှင်သည်တမ္မာတမတိမထိုတမ္မာတိမဟုတ်တဲ့တော်ထား၍အာသမန္တအနန္တရှင်အနန္တကိုရောမြတ်ကိုအမန္တတိမိန်ကြတော်မူ၏ထိုချင်းကံကြတော်မှာထိုသမာရိကနေထပြီးတော့အရှင်အနန္တကိုရောမြတ်ကိုဘုရားရှင်ကအမင်းရှိပြီဘယ်လိုလဲသတိကိုတွန်းအနန္တဇန္တိယတိဣတကံမိဒေနပတိပါတိယအနန္တညီဘအနန္တတွန်းတင်သည်သတိကိုဇန္တိယတိအကရွေသိရှိကြညာံဧသင်္ချေသတိဣတကံမိဤမြတ်လောသောစကားကိုသောလည်းပဲနပရိပါတိယမပြောဆိုမလျောက်ထားလျာဩအနန္ဒာသင်သာအကရွေသိခင်မဲ့ဆိုရင်ဒီလောက်စကားကိုတော့မှသင်လျောက်ထားနေမှာမဟုတ်ဘူးဘာဖြစ်လို့လဲဟင်္စာအနန္ဒာဤမနိစမင်းစတရာနိတပိယဝအနိစတမာတိနာနိသိနိတိဒိမအနန္ဒာညီဝအနန္ဒာအဟင်္စငါဖျားတိ၎င်းဣမနိသာပင်စဘိက္ခုတတ္တနိဤ900ကုံသောယဟန်တော်တို့သည်၎င်းတဘေဝအလုံးစုံသောငါဖျားရှင်နှင့်တက္ခဝယဟန်တော်အလုံးတို့သည်ပင်လျင်အာနိသသမာဓိနာအာနိသသမာဓိဖြင့်နိတိတိမနေထိုင်ကြပါကုန်၏ငါဖျားကိုဒီဟန်900ကောအလုံးကအာနိသသမာဓိဖြင့်နေထိုင်နေကြပါれဆိုပြီးတော့မြတ်စွာဘုရားကအမင်းရှိအဲ့ဒီတော့အမေ့ကြီးလိုက်တဲ့အချိန်ခါမှာထိုးချင်းကမှဘုရားရှင်ကတိတ်ပြီးတော့ဝန်တာတယ်မိမိကလည်းအာနိသသမာဓိလို့ခေါ်ဆိုအပ်တယ်မတုံမလုံသောစိတ်ဓာတ်ဖြင့်နေထိုင်နိုင်တာကိုကြည့်ပြီးတော့ဝန်တာမိမိစုဆုံးမှလိုက်တဲ့နဗီယဟန်900တို့ကလည်းအာနိသသမာဓိလို့ခေါ်ဆိုအပ်တယ်မတုံလုံသောစိတ်ဓာတ်ဖြင့်တညာလုံးဘုရားရှင်ရဲ့ရှိတော်မောက်မှာနေထိုင်နေတာကိုကြည့်ပြီးတော့သိပြီးတော့ဝန်တာတယ်။ပန်းတဲ့တုံးတကကြီးတရားနာတဲ့ပုဂ္ဂိုလ်တွေလည်းဝမ်းမသာကြဘူးလား။ဝမ်းသာကြတယ်ဆိုလို့ရှိရင်ပါလို့ရမယ်။ဘုရားရှင်နှစ်ချိုက်နေတဲ့မတုံမလုံသောစိတ်ဓာတ်ဖြင့်နေထိုင်နိုင်တဲ့ယဟန်တော်တွေဖြစ်အောင်တို့ကြည်ကြံကြကိုပွားများအထုတ်မယ်လို့ဒီလိုစိတ်ဓာတ်ကလေးတွေရှိဖို့မလိုဘူးလား။လိုအပ်တယ်နော်။အဲ့ဒီခါမှာမြတ်စွာဘုရားကဝန်တလွန်းလို့ဥဒံကျွင်းရင်လေဘယ်လိုလဲယတဇိတောကာမကန္တကောအကောသောသဝဒောသဗန္ဒနေသပမရောဝသောထိတောအနိသောဒုက္ခဒုက္ခေသောနဝေတတိသဗ္ဗိခုယတအကျင်ယဟန်တော်သည်ကာမကန္တကောကာမဆုညောကို၎င်းအကောသောသဆင်းရင်ခြင်းကို၎င်းဝဒောသသဖြာခြင်းကို၎င်းဗန္ဒနနှင်းစားနှောင်းဖွဲခြင်းကို၎င်းဇီတောအောင်မြင်ပြီတဲ့ပုဂ္ဂိုလ်သည်ဟောဒီဖြစ်ပါပေ၏။သောထိုပုဂ္ဂိုလ်သည်ကဗမရောဝါကြောက်တောင်းကြီးကဲ့သို့အနေသောတုံလုံးမှုမရှိဘဲဇီတောတည်တတ်လျက်ရှိပါပေ၏။သာတော်ပင်ခုထိုကဲ့သို့သောယံတော်သည်ကဒုက္ခဒုက္ခသို့ဒုက္ခဒုက္ခတို့ကြောင့်နဝေတတိဘယ်တော့မှတုံလုံးမှုမရှိပါပေ။ဘယ်တော့မှမတုံလှုပ်တော့ဘူး။နော်ဝန္တာလွန်းလို့မြတ်စွာဘုရားကဒီဥဒ္ဒံခန္ဓာလေးကျွင်းရင်တော့မူပါတယ်ဒီတော့ကာမဇွန်တဲ့ဆုညောင်းနေကိုလည်းအောင်ပြီးတဲ့ပုဂ္ဂိုလ်ဖြစ်တယ်ဆင်းရဲမှုအလုံးကိုလည်းအောင်ပြီးတဲ့ပုဂ္ဂိုလ်ဖြစ်တယ်တပ်ပြတ်မှုအလုံးနှောင်ဖွဲ့မှုအလုံးကိုလည်းအောင်ပြီးတဲ့ပုဂ္ဂိုလ်ဖြစ်တယ်အဲဒီလိုအောင်မြင်ပြီးတဲ့ပုဂ္ဂိုလ်တွေဟာတုံလုံးမှုမရှိဘဲအထဲမှာအခေါက်မရှိတဲ့တခဲနဲ့တော့ကြောက်တောင်ကြီးသည်တုံလုံးမှုမရှိဘဲတည်တတ်နေသလိုထိုယန္တာတို့ဟာလေသာသနာတော်မှာတည်တဲ့နဲ့စိတ်ဓာတ်ဖြင့်နေထိုင်ကြပါれဘယ်လိုဒုက္ခဆိုတဲ့လောကရန်ဒုက္ခဆိုတဲ့လောကရန်တရားတွေကြောင့်ဒီဟန်တော်တို့ရဲ့စိတ်ဓာတ်ဒီဘယ်တော့မှတုံ့လုံးမှုမရှိပါဘူးဆိုပြီးတော့မြတ်စွာဘုရားဒီခန္ဓာလေးဥဒန်းကျွင့်ရတော်မူပါれနော်ဒါကြောင့်ဒီနေ့တရားနာပရိသတ်အပေါင်းသူတော်ကောင်းတို့လည်းဘုရားရှင်ရဲ့သာသနာတော်ကိုမှီတင်နေထိုင်ကြတဲ့ပုဂ္ဂိုလ်တွေဖြစ်ခြင်းကြောင့်ဘုရားရှင်နှိမ့်ချတော်မူတဲ့မတုံမလုံသောသိတ္တဖြင့်မတုံမလုံတဲ့အာနိစ္စသမာဓိခေါ်တဲ့အရဟတခိုသမာဓိတွေကိုဝင်စားပြီးတော့ဘုရားရှင်နှိမ့်ချတဲ့ပုံစံအတိုင်းသာသနာတော်မှာကြည်ကြံကြုပ်ကိုပွားများအထောက်နှိမ့်ကြပါစေ။အလူရှင်အပေါင်းတော်ကောင်းတို့သည်လည်းပဲ
သာသနာတော်ကိုမိနှင်းပြီးတော့ဘုရားရှင်နှိမ့်ချတော်မူသည့်အတိုင်းမတုံမလုံသောစိတ်ဓာတ်ဖြင့်မတုံမလုံတဲ့အာနိစ္စသမာဓိသမာပတ္တိကိုဝင်စားပြီးနေထိုင်နိုင်ကြပါစေလို့တိုက်တွန်းရင်းဖြင့်ကဲဒီညတရားသိကြစို့နော်ဟိတဝကံမိပပစိန်တို့တန်တော်ကံပြီးရစိန်တကာဒီတုံမိပြလူသိခါဟောပပစိတာသူပေတလားမန္တောဖယအလျာပစ္စေကာနှင့်အရိယာနွယ်လုံးဟောတို့ရှိကသူတော်ကောင်းတို့သည်ကံပြီးရစိန်တကာနည်းနည်းသည်တသဘောတွင်ကိုနည်းနည်းစွာကြံစင်အကြံကောင်းဝင်တော်မူကြကုန်၏ဖြစ်၍ကာမိရှိကပြုဖန်ကုသောကံတို့စီမံထောက်မှလက်ရောက်ရသောမြာနာဇနီသည်ကြီးကြီးငယ်နှင့်ဤနွေရောယူကိုရောတို့ပိုင်သာသည့်ကာမဝထုအစွစုတို့ကိုဟိတဝါငါတို့ပိုင်ညာဤကာမတရားတို့သည်အများနှင့်ဆန်ဆန်ပိတိကဝန်ချမ်းယန္တိကမြောင်များတကယ်ကိုကြောက်လန့်ဖွယ်ဒီပါတကဟုကြောက်ရတော့ညံကြွယ်လွတ်လွတ်ကြည်စွန့်ပေတော်မူကြကုန်သည်ဖြစ်၍ပါမစိန်သူကရဝါဒတံပါဒဟုကိစ္စအမြံမြောင်းလူတို့ဘောင်ဝန်တော်ကိုလွတ်အောင်ကြုံလျက်ယုံခံထွက်၍နှစ်သက်ရှင်လန်းရှင်ယဟန်ပြု၍တောထွက်တော်မူကြလေကုန်မည်ဒုံမေမီမျက်နှာခမ်းမတအားတရားဟုဆန္ဒကိအောင်သင်သူတော်ကောင်းတို့သည်လည်းပဲပါပိစိတာဝုထုကာမဟုသည်မြတ်မှမရအရာကြုံလျက်ယုံခံထွက်ကြကုန်သည်ဖြစ်၍သူပင်တလားသမရိတာမိဖြာခုံမေပုံအတွင်တို့ရှိခင်လေးမြနှစ်သက်အပ်သောသီလကိုစီကိုငါရှိကြကုန်သည်ဖြစ်၍ဒေထိုဖျားအလျာပစ္စေကာနှင့်အရိယာနွယ်လုံးဟိုတို့ရှိကသူတော်ကောင်းတို့ကိုအနုသိခာဟောအတုလိုက်ခကျင့်တရာကိုကျင့်ကံမသွေအာထုတ်နိုင်ကြပါစေကုန်သတည်းဒီစေတွန်းချက်အမြတ်ဝေးကြရအောင်နော်အလုံးလိုက်ပြီးဆုံးချက်ပြီးတော့အရှင်ဖေယျတပိတော်တို့သည်ယရဏသုံးတန်ကံကံဤအကျိုးတရားကိုသဝင်ယုံကြည်ပါကုန်သည်ဖြစ်၍ရဏကုံသုံးပါးနှင့်တကားကိုပါသီလကိုခံယူဆောက်တည်ပြီးလျှင်ဘုရားအမှုရှိသောသံဃာတော်တို့နှင့်တကားရှင်ယောဂီလူယောဂီပရိသတ်အပေါင်းသူတော်ကောင်းတို့အားစွန့်ခဲ့ပေပေါ်စဉ်ချိုးခြင်းရသောအဖျားများတို့ကိုဆက်ကကြွေးမွေလူဒန်းပူဇော်ပါကုန်၏အရှင်ဖုရားထိုမှတပါစိတ်တလတောင်ကြောင်း၌ဆောက်လုပ်ဆဲဖြစ်သောတိန်တော်အတွေ့အဆတ်သောပစ္စည်းများကိုကပ္ပိယကာရကတို့အားလွှဲအပ်၍လူဒန်းပူဇော်ပါကုန်၏အရှင်ဖုရားတပိတော်တို့ဤနေ့ဤရက်၌ပြုလုပ်အပ်သောဤကောင်းမှုသည်ဒုက္ခခတ်သည်ငြိမ်းဤရမှန်ညနေဘံကိုချမ်းသာသောကိုကျင့်တရားလင်းမြန်သောအသိဉာဏ်တို့ဖြင့်လွယ်ကူစွာရခြင်းရောက်ခြင်းဤကြည်စွာသောအကြောင်းအထောက်အပံ့သည်ဖြစ်ပါစေတည်းဤကောင်းမှုဤအဖို့ဘာခကိုကျေးဇူးအထူးရှိကြပေဘူးကုန်သောမိခင်ဖခင်ဆရာသမားဆွေမျိုးညာတကာအပေါင်းတို့အား၎င်းရှင်ရှင်ဘဝယခုဘဝတို့၌ဆွေမျိုးတော်ဆက်ပုဂုံသောွယ်လွန်ကြလေကုန်ပြီသောမိဘဘုဘဆွေမျိုးညာတကအပေါင်းတို့အား၎င်း
Sajamini alaga. Yama me alaga. Vido dogo. Sanshao liya shija gondo. Namya naga. Na abondo alaga. Vido do. Nithaya. Yayuago. Sanshao liya shija gondo. Namya naga. Na abondo alaga. Buddha Myaswa Nadana Dogo Sanshao Liya Shija Gondo Namya Naga Na Abondo Alaga Dongze Devo Jinli Ja Gondo Jinjan Damya Nadawa Abondo Alaga Mya Mya Viviva Yi โสตัตตวะโตติสิริโตโตนิขัตตุธัมมะกุโตกัมโมอิสุโภภากะโกอะญะยะ